Tatanaroni Natangaya Chowset Dongunne Goza the Great Tandong Yashi Sata Kunip Yadu Labi Yosat Ye Karini Natang Nasevini Janawaila Nase Danila Ni Nyajangala Yangon Dandi Daji Kama Yumyo Ne Mati Yakwe Yerana Lam Saika gate matai and ni dama manda at twin night. We though di wa dwen wava son long at then ji got sanga jamio jimu jimpa at law. Ah say nagan at lu shimya eat noa ma a jay at two dama the venwe hoja at the Gandaya miago kwe chan we ban jin amiya di daya. Manirong abe uzemia hori namene. Swebona aulam malebe teya devu hoger. Manirong a hoger agaro. Mizima banada. Mizima nige mala shire. Ubri banada balido ma palare. Sula kama weeping at dotango. A chikambido hojake. Janero dina me neve, Mahakama weeping at Togo, a chicken beetle, hoja doa ma pipare. Gandayari ne patta beetle, lame solushi. Bibi songs on dina ma gongne, mabima song dire solushi, eri gandayariga. Mabima song dire bogogo, leza dade, miaswa viaya, Mahakama weeping at nyando, sura balu nyale, sura dininya. Hoja jaya ao na jaya ao jinyo jaya ao. Gandaya miyago kwe chan uibanjin ni amiyati daya. Lagandaya ditanaro go maho jaya de mi mana jaya de mi. Dhamma ditaka dhamma dhammi pitamure miya swafaya dhakengoro miya jigo. Yodhi swashiko uchajin apin dhamma dhvimwe pwinli lai jaya ao. Bodo bodaya de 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 down do yo de metaya sam. De metaya than do de mounding o adaranaya sam. Nevu do neva nataya down loga daranam nami. Yo bodo. Lavin you boda ami adi. Loga do dem do de we go gwen yare a jem paya shingora myaji di. Bodo wa disaliva myadiago. Piada tening gora rain dimino mubi di pibe lalayem. Boda yasa vyamana lu domondo do goro mabim di vazi jim jung alagam. Dando wa. Go no nalong dong ma bai man go ro rang yin jay ro mu bi di pi vi la le yin. Dhamma ta ya sa vyama na lu dong mong du ro go ro ma yin yin jay va si jin ju ng a la gong. Dhan do wa. Ki le ta u abu ka ting go ro rang e nyin ro mu bi di pi vi la le yin. Dhamma thaya sa vyama na lu tong mong du ro goro ma vyam gili la bu nye ma se jin jo ng a la gong. De no wa o ga li gong ke ya chang o. De lan to chao goro rang ku miao tong mo bi di pi vi la le yin. De re na ya sa vyama na lu tong mong du ro goro ma vyam ku miao pa se jin jo ng a la gong. Nevu do vam. Gile dhambare nevam goro reng vin sando mu bhi di pi vi lalayam. Nevanaya sa vyama na lu tong mong du ro goro ma vyam. Gile dhambare nevam vin sama se jim jo nga lagam. Dhamman de te di un te salivam yadaya go dana nyata ho jara mu ke vavivi. Loka taranam. Kama rupa rupa upa wa tong maham. Adha jinyo mikoya asipyedha muto.
ตัมโบดังตาเวนิโบดาอามียาดีโลกาโดดิมโดเปียชิงโกรมยาจีโกนามินามามาโกนนนาลงตงมาเปียงโยมังโกลยอยเวกระโดโยโจสิโคอุญโยจาวาโกอิมยาสวาเปียมยาสวาเปีย กันเตียมียาโกขวัญเชิงวิบัญญินี่มียาดีเตียแต่นี่อาเพียงอุปริปันนาตาบาลีดอกมาลาชีเดมหากรรมวิปิงกะตุตันเทตนาเตียโอเซนโนมียาสวาพยาตะเคนโกรมียายาเจจิโอปีกัลลันดะกะนิวาปะลุขอยาเด ရှင်းတဲ့ဒီကိုအစာကျွေးမွေးရာဖြစ်တဲ့ဝေလူဝန်ကြောင်းတိုင်မှာတရင်သုံးတော်မူစဉ်ကဖြစ်ပေါ်ခဲ့တဲ့ဒေသနာတော်တစ်ပုဒ်ဖြစ်ပါတယ်။မြတ်စွာဘုရားသခင်ကိုယ်တော်မြတ်ရာဇဂျိုပြီဝေလူဝန်ကြောင်းတိုင်မှာတရင်သုံးနေတော်မူစဉ်အခါကာလတုန်းကတဲ့ယဟန်တော်တပါးသူ့ရဲ့ဘွဲတော်အမိကအရှင်သမိတ်တိပြောကြည့်ပါဘုရားတော်။ အရှင်သမိတ်တိအဲ့ဒီအရှင်သမိတ်တိလို့အမည်ရတဲ့ယဟန်တော်တပါးတောကြောင်းလေးမှာတရင်သုံးပြီးတော့နေတယ်အဲ့ဒီလိုတရင်သုံးပြီးတော့နေတဲ့အခါအတန်ရာဇယုံမျိုးထဲမှာနေတဲ့ပေါ်တလိပုတ္တာလို့ခေါ်ရတဲ့ပရဘိုက်တယောက်က ဒီလိုအညောင်းအညာဖြစ်ဖြောက်လမ်းလျှောက်ရင်းနဲ့အရှင်သမိတ္တိရဲ့တောကြောင်းလေးကိုရောက်ပြီးတော့လာခဲ့အရှင်သမိတ္တိနဲ့ဝမ်းမြောက်ဝမ်းသာနှုတ်ဆက်စကားတွေပြောပြီးတော့သူကတင့်တင့်လျောက်ပတ်တဲ့နေရာမှာနေတယ်နေပြီးတော့အရှင်သမိတ္တိကိုသူကစကားတခွန်းစပြီးတော့ပြောတယ်ဘယ်လိုပြောတုံးဆိုတော့တံမူကမေတ္တာဟုသောတမိတ္တိဘောတော်ကောရမတ္တသုတံတံမူကပရိဂဟိတံ မောကံကာယကမ္မမောကံဝစီကမ္မမနောကမ္မမေဝသစ္စန္တိအဋ္ဌိဇာသာသမပတ္တိယံသမပတ္တိသမပန္နောနဂိဉ္စီဝေတိယတိတိငါရှင်သမိတ်တိတာသနာပဒိဋ္ဌိပရပိုက်တေကဥစဉ်တို့သာသနာတွင်ယဟန်နေကိုလည်းပဲဒီတိုင်းပဲအာဟုသောဆိုပြီးတော့ဒန်းတူထားပြီးတော့ခေါ်လေးရှိကြ ဒါကြောင့်မို့သူကလည်းပဲဦးဇင်းတို့ယဟန်တော်အရှင်သမိတ်တီကိုခေါ်တယ်ငါရှင်သမိတ်တီတဲ့ယဟန်ဂေါရမရဲ့အထံကစကားတခွန်ကြားဘူးတဲ့ယဟန်ဂေါရမပြောတာယဟန်ဂေါရမပြောတဲ့စကားကဘာတုံးဆိုရင်မောကံကာယကမ္မံမောကံဝစီကမ္မံမနောကမ္မမေဝသစ္ဆံ กายกังโซรากะอฉิอนิเวอโจมะเปวุวสิกังโซรากะอฉิอนิเวอโจมะเปวุมโนกังตะคุกะตะหมั่นกันปิ๊ดอโจเปเดซุปิ๊ดอเปียวดาโกจ้าบูบาเดนาวตะคุตูเปียวดากะตัมมาบัตตะเมียวโซราฉิเดเอรี่ตัมมาบัตโกวินซาเดซุลุษิย ဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာလို့ခေါ်ရတဲ့ဝေဒနာ၃ယံဘာမှမခံစားရတဲ့တမာပတ်တမျိုးဆိုတာလည်းပဲရှိတယ်ဆိုပြီးတော့ကြားဘူးပါတယ်တဲ့ဒါပေါ်တလိပုတ္တပရဘိုက်ကဦးဇင်းတို့ရှင်သမိတ်တိကိုလာပြီးတော့ပြောတာကြားဘူးတယ်တဲ့ယဟန်ဂေါရမပြောတာကာယကံဆိုတာကအလကားပဲဘာမှအကျိုးပေးတာမဟုတ်ဘူး ဝစီကံဆိုတာကအလကားပဲဘာမှအကျိုးပေးတာမဟုတ်ဘူးမနောကံဆိုတာအလကားပဲမနောကံဆိုတာတခုတည်းပဲအကျိုးပေးတာမနောကံတခုတည်းသာမှန်ကန်တဲ့သဘောတရားပဲဆိုပြီးတော့ပြောတာကြားဘူးပါတယ်နောက်တမဘတ်တမျိုးအဲ့ဒီတမဘတ်ကိုဝင်စားတယ်ဆိုလို့ချင်းဘာဆိုဘာမှခံစားရမှုမရှိဘူးဆိုပြီးတော့ဒီလိုပြောတာကြားဘူးပါတယ်ဆိုပြီးတော့အရှင်သမိတ်တိကိုလာပြီးတော့ပေါ်တလိပုတ္တပရဘိုက်ကပြော
อะไรลูกพี่เราเอเชียนตะไม่ดีกับป้าพี่เราสิ่งหรอมาเหวี่ยงปอดลีบูดาอวสัมมาเหวี่ยงปอดลีบูดาอวสัง่ายสิ่งปอดลีบูดาไม่ดีลูกมาพี่เราเนี่ยดีลูกมาพี่เราเนี่ยมาเบกัวนั้นอาบาสิกีเด็ดดูมีสวาพี่เราโมโหมันมันมันสุดสวยวันเลยน่าฮิตาดูเบกัวดูอาเบกันเนี่ยมีสวาพี่เราสุดสวยละมาก้ามุนอ๋อลุงเดียอาบีจีเลย นายบอกว่าเอวเวรียดูมีสวาพยากรมโหมันมันมันสุดสวยละมาก้ามุนอ๋อลุงเดียอาบีจีเลยนายบอกว่าเอวเวรียดูมีสวาพยากรมโหมันมันมันสุดสวยละมาก้ามุนอ๋อลุงเดียอาบีจีเลยนายบอกว่าเอวเวรียดูมีสวาพยากรมโหมันมันสุดสวยละมาก้ามุนอ๋อลุงเดียอาบีจีเลยนายบอกว่าเอวเวรียดูมีสวาพยากรมโหมันมันสุดสวยละมาก้ามุนอ๋อลุงเดียอาบีจีเลยนายบอกว่าเอวเวรียดูมีสวาพยากรมโหมันมันสุดสวยละมาก้ามุนอ๋อลุงเดียอาบีจีเลยนายบอกว่าเอวเวรียดูมีสวาพยากรมโหมันมันสุดสวยละ
ကံစားရမှုမရှိဘူးဆိုတဲ့တမပတ်မျိုးကတော့ရှိတာအမှန်အကံပဲဆိုပြီးတော့ဒီလိုပြောပြန်ပြီးတော့ပြောအဲ့တော့ဘောဓလိဗုဒ္ဓပရပိုက်ကဘာကြီးဝဲချက်နဲ့ဒီစကားကိုလာပြီးတော့ပြောရတာတော့ဆိုလို့ရှိရင်သူကပြောတာကာယကံဆိုတာကအလကားပဲဝစီကံဆိုတာကအလကားပဲမနောကံတစ်ခုတည်းပဲမှန်နေဆိုပြီးတော့ ยังก็มาပြောတာจ้าผู้บาเรဆိုပြီးတော့ဒီလိုပြောတာတကယ်တကယ်ကတော့သူကိုယ်တိုင်จ้าผู้တာတော့မဟုတ်ဘူးမြတ်စွာဘုရားကဥပါလိတုတ်တံမှာဟောကြားပြီးတော့ထားတာရှိတယ်အဲ့ဒါမှာနိဂန္ဓတို့ရဲ့တပည့်ဖြစ်တဲ့ဥပါလိကမြတ်စွာဘုရားစီမှာလာပြီးတော့စကားပြောတာနိဂန္ဓသင်ပေးတဲ့အတိုင်းလာပြီးတော့စကားပြောတာဟုတ်နော်အဲ့ဒီမှာမြတ်စွာဘုရားက မိန့်ကြားတာကကာယကံရဲ့ဝစီကံရဲ့မနောကံရဲ့ကံသုံးမျိုးရှိတဲ့အထက်ကမနောကံကအပြည့်အကြီးဆုံးဆိုပြီးတော့မိန့်ကြားပြီးတော့ထားတာရှိတယ်ကံသုံးမျိုးထဲမှာကာယကံဝစီကံမနောကံဒီသုံးမျိုးထဲမှာဘယ်ကံကအပြည့်အကြီးဆုံးလဲတော့မနောကံကအပြည့်အကြီးဆုံးနော် နောကံကအပြည့်ကြီးဆုံးဆိုတာကဘာလို့ပြောရတာတုံးဆိုရင်အကုသို့ကမ္မပဒတရား၁၀ပါးထဲမှာဥစဉ်တို့တရားဓမ္မများဟိုးနောက်ဆုံးမိစ္ဆာဒိဋ္ဌိဆိုတာမရှိဘူးလားရှိတယ်မြတ်စွာဘုရားကတဏှာမှာဟောကြားပြီးတော့ထားတာရှိတယ်မိစ္ဆာဒိဋ္ဌိပရမဏိမဟာသာဝိသနိလောကမှာအပြည့်တကအပြည့်တွေထဲမှာမိစ္ဆာဒိဋ္ဌိအပြည့်အကြီးဆုံးတဲ့ အပြစ်တကအပြစ်တွေထဲမှာဘာအပြစ်ကြီးဆုံးလဲတော့အေးဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေရဲ့အယူအဆအရဆိုရင်အမေတတ်တယ်အပြစ်အလွန်တရာမကြီးဘူးလားကြီးတယ်အဖေတတ်တယ်ယဟန္တာတတ်တယ်ဖျားရှင်ကိုသွေးစင်းတရားလုတ်တယ်သံဃာသင်းခွဲတယ်အလွန်တရာအပြစ်ကြီးတာအဲ့ဒါတွေကိုပင်စာနန္တရိယကံဆိုပြီးတော့ဒီလိုခေါ်မိစ္ဆာဒိဋ္ဌိကြတော့အဲ့ဒီပင်စာနန္တရိယကံတွေတဲ့ကိုပို့ပြီးတော့အပြစ်ကြီးသေ
Ngayye ma cha ya re palau ji cha ya cha ya. Pinsa nandriya kanya ma lewe dekara ma miya tanga bideka kanga api chi zon no. Adi pinsa nandriya kan lonju ja re pokori api da ammi da yahan da da. Payashing o tuye zin diyan lo de kan. Tanga din kwe re kan lo kwa ya re pinsa nandriya kan lonju ja re pokori. Ngayye palau pe cha cha. Kapa biepi solo shino turo ngayega lo jaya. Meza deiti lo kwa yare ajumare bogori natika deiti no kudokan akudokan ajo mashivu ahiduka deiti ajonsura mashivu agriya deiti kudo akudo lo le lo yama yao pavu sobido no kankaye ajo go loa biepe jara dilo swemere niyeta meza deiti kan erikani go lonju yare bogori solo chin. Yakonagalo apesinyego kanzaya. Kaba bialomo dumiaragari, biamapi yaubido nibi meleve, durugaro erilo yaukwem mashivu, gongkin deniyama longjuambido kanzayare, kaba bietama duru loyela. Malavu. A biedega a bietirema, pa a bietizonero. Mesa deity a bietizo.
ဘာလို့လို့ဆိုရင်တကာရမမြဆင်းစားကြည့်ပေါ့အယူအဆကိုကမှားပြီးတော့နေပြီဆိုရင်သူ့ရဲ့လှုပ်ဆောင်ချက်တွေလည်းပဲမမှားနိုင်ဘူးလားမှားတော့တာပဲသူ့ရဲ့ပြောဆိုမှုတွေလည်းပဲမမှားတော့ဘူးလားမှားတော့တာပေါ့ဒါကြောင့်မို့အပြစ်တကာအပြစ်တွေတည်းမှာသူကအကြီးဆုံးပဲမှန်ကန်တဲ့အယူတရားတွေတည်းမှာလည်းပဲမဲ့ခင်ရှိပါတယ်မှာလည်းပဲကြည်ပါလားဘယ်သူကခေါင်းဆောင်တုံးဆိုရင်တမ်းမာဒိဋ္ဌိကခေါင်း
piro ari ma ni kan ta na ta bouta ye asyu ga kaya kan ampika ji de wasi kan ampika ji de mano kan ampika de lao ma ji bu so piro di lo la piro piyo piro wadha tenda miya swa piya ga ari douta ma piyo ta de moho fu kaya kan wasi kan ne mano kan ga bo piro api ji de so piro hoja ta de saka te kon si de ari saka go be turo ga nason na piya cha piro no Jangan korang makan biar eh, kaya kan suraga alagabe, wasi kan ga alagabe, mana kan dekhu ubeh, mama kan ngan pi biru, jubir eh, so biru, dilu biar eh, so biru, ni aswa piaga, susu biru biar jara. Tegar tegar lo, uzin lo ni aswa piaga, kaya kan ambi masih bulu biar dah, okay lah, mahabu, wasi kan ambi masih bulu biar dah, okay lah, mahabu, no, mana kan ga ambi cizong so biru, dilu biar dah. Erau ben nason nafiaja biro kaya kan suraga alagabe ajum bebulu biar dede yang hangkormaga. Wasi kan ga alagabe ajum bebulu biar dede yang hangkormaga. Mano kan dekuga la aman kan pi biro ajum be dede so biro yang hangkorma biar dede so biro dilu truye. Dayti berbagai dia jarah masa gaga pianan biro ni de. Eri zaga gu tuga jubiro la biro asyen tamai dia gu biar zaga. Naruku amyaswa phyaga Potha pata lukhoyare paravai jite yao Gainse a jite yao kulewe Niroda tamapa ajangu Menjake bhure Potha pata paravai ka amyaswa phyaga Niroda tamapa ajangu menjaro Leo taro amyaswa phyaga Pisuro muke bhure Eri zaga kulewe jubiro yakona ka zaga kubyora Tamapa dekuji de, eri tamapa gu wenzare solochi, bahwe de nama kanzaya mu mesibu, sobiro piyare tamapa si de sura aleve, jahan korma piyare sobiro, jabu bare. Tuga dilo la piro piyarau. Ero asin tamai diga, bahpian piyaro solochi, bodali bauda, min dilo ma piyawane, dumya swapiyago, masu swapane. Ya swa piya gu su swa ra ma kao mu no re do miya swa piya ga. Kaya kan an le ga be wa si kan an le ga be ma no kan tkhu be amma kan pshit de so bido di lo mho cha ba bu. Ya kona ga piyo ke re tamma ba tkhu si re. Eti tamma ba gu wen za re so yin ba wira na ma ma khan za ya bu so re tamma ba so ra ga ro si ba re re. Eti tamma ba ga do da ga ra ma miya ni ro da tamma ba. Ba tamma ba de ro. Eh, niroda tamapa wenza biro nire soloshi tu yetan nama li tila. Eri wenza biro nire pogo yetan nama se sore tabo diari aku long yasain biro nire. Se dedai lo kore tabo diari aku long yasain biro nire. Se desa yo surari aku long yasain biro nire. Tu yetan nama bhave shiro soye. Kamaza yo ye, urduza yo ye, ahara yo ye, dhave shire, no? Say say the day, say the day, ma mishi vu so lo chen, eri po go, a yo ne go, dukha virna ni ne khanzare, dukha virna ni ne khanzare, upikha virna ni ne khanzare, so la, chi vama la? Mishi vu, ara niroda tamapa ye, aswan takku eh, ke shi zero, uzen no ga niroda tamapa, ajangu biora, moho vu no, yaku lo lo se, bodali bouda paravai ga, asin tamay di go, la biro biore zaga, asin tamay di ga ne, e biro, Bodali bouda paravai gu piyan piro piyo jara zaga gu uzenu dagara ma miya gu piyan piro pao te cha piro nira. Eri ro, bodali bouda paravai ga asin tamayti gu pa piyan piyo dale sro. Niva o ne asin piya tamayti, ngasin tamayti. Ngasin tamayti, hori yahan korama atama dingan wota bennane miyan si piro ne. Nasira ahu do di ni wa ta ni te do ma cha de ba bu re yaku ma tong wa be si ba de re. Panna wa be si di ra yi ro.
ตัววาเวตัวนี้เป็นสิบาทีเดลุติโลเปียวรอปอดลิบูดาปรบัยกาลีเอธาดานิเกมมหาเทเรเปกุเวคามาเจตระไนนามาเอวนะโวตัทธารัมปริยระคิดะบัมมิญญิตติตัววาเวสิเดเรปุกโกเตยอกกา ตู้เย่เสียกูอภิมตินยาอ่องตะลอกกาควยปี้รอหนีเด้ဆိုလို့ရှိရင်ဒီတဲ့ปูပြီးတော့တိတ်ခါဝါကြီးကြတဲ့မထေကြီးတွေဆိုလို့ရှိရင်ဘာပြောเสียရှိတော့မလဲတဲ့ယခုဆိုရင်ရှင်သမိတ်တိဘဏဝါလေးပဲရှိသေးတော့သုံးဝါလေးရှိသေးတာဒီသုံးဝါလေးရှိသေးတာတောင်မှသူ့ဆရာသမားရဲ့เนาะဒီလိုဒီလိုပြောတာကိုပဲအဲ့ဒီလိုမပြောပါနဲ့မြတ်စွာဘုရားကိုဆွဆွဲတာမကောင်းပါဘူးအပြစ်ကြီးပါတယ်ဆိုပြီးတော့ကိုယ်ဆ
မဟုတ်တော့ဘူးဆိုပြီးတော့ပြောပြီးတော့သူကဆက်ပြီးတော့ရှင်သမိတ်ဒီကိုမေးတယ်သင်္စေတဏီကံအာဟုသောသမိတ်တိကမ္မံကတ္တဝါကာယေနဝါစာယမနတာကိဉ္သောဝေဒယတိငါရှင်သမိတ်တိတဲ့မေးစမ်းပါရစေခန္ဓာကိုယ်နဲ့ပဲဖြစ်ဖြစ်နှုတ်နဲ့ပဲဖြစ်ဖြစ်စိတ်နဲ့ပဲဖြစ်ဖြစ်ကံကိုလွန်ကျူးတဲ့ဆိုလို့ရှိတဏီအပြင်ပြောမယ်ဆိုရင်ကာယကံဝစီကံမနောကံပေါ့စိတ်စေရနာပါပါနဲ့ခန္ဓာကိုယ်နဲ့လုပ်ငန်းတစ်ခုကိုလုပ်တယ်နှုတ်နဲ့လုပ်ငန်းတစ်ခုကိုပြောဆိုတယ်စိတ်နဲ့ကြံစီမှုတစ်ခုကိုလုပ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိဉ္သောဝေဒယတိတဲ့ဘလို့ခံစားရပါသလဲဘာခံစားရပါသလဲလို့ဒီလိုမေးတယ်မေးတော့အရှင်သမိတ်တိကလည်းပဲဖြေလိုက်တာသင်္စေတဏီကံအာဟုသောသမိတ်တိကမ္မံကတ္တဝါကာယေနဝါစာယမနတာဒုက္ခံသောဝေဒယတိငါရှင်အာဟုသောငါရှင်ပောတလိဗုဒ္ဓာတဲ့စိတ်စေရနာပါပါနဲ့နော်အမတ်တမဲ့ဖြစ်တာမဟုတ်ဘူးပေါ့နော်စေရနာရှိရှိနဲ့နော်ကြီးပါချက်ရှိရှိနဲ့ကာယကံမြောက်ဝစီကံမြောက်မနောကံမြောက်ကံကိုလုံမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တဲ့ဒုက္ခဝေဒနာကိုခံစားရပါတယ်လို့ဖြေလိုက်တာနော်ဘာဝေဒနာခံစားရတာရေနော်ဟိုကမေးတာငါရှင်သမိတ်တိတဲ့စိတ်စေရနာပါပါနဲ့ရည်ပဲချက်ရှိရှိနဲ့ပေါ့ကာယကံဝစီကံမနောကံအမှုတွေကိုပြုတ်လုတ်တယ်ဆိုလို့ရှိရင်ဘာဝေဒနာခံစားရတာလဲအဲ့တော့ရှင်သမိတ်တိကပြောလိုက်တယ်ဒုက္ခဝေဒနာခံစားရပါတယ်လို့ဒီလိုပြောရောပြောတော့အဲ့ဒီပေါ်တလိဗုဒ္ဓပရပိုက်ကအရှင်သမိတ်တိရဲ့ဇကားကိုဘဝင်မကြဘူးအရှင်ဘုရားပြောတာမှန်တယ်ဆိုပြီးတော့လည်းပဲဒီလိုလည်းပဲမထောက်ခံဘူးမှားတယ်ဆိုပြီးတော့လည်းပဲခေါင်းယမ်းပြီးတော့လည်းပဲမဟုတ်ဘူးဒီအတိုင်းဇကားဒုံးဒီကြီးဖြတ်ပြီးတော့ကဲသွားပါဦးမယ်ဆိုပြီးတော့ထပြီးတော့ပြန်သွားလေရောနော်အဲ့တော့အရှင်သမိတ်တိကပေါ်တလိဗုဒ္ဓပရပိုက်သူစီကနေပြီးတော့ထပြီးတော့ဖဲခွာသွားတော့အရှင်အာနန္ဒာစီသွားတယ်အရှင်အာနန္ဒာကိုလျှောက်ထားတယ်ပောတလိဗုဒ္ဓပရပိုက်နဲ့သူနဲ့ပြောကြတဲ့ဇာတ်ကားတွေအစအဆုံးเนาะခရီးစီတွင်ကြတလုံးမကြံပြန်ပြီးတော့ရှောက်ပြရှောက်ပြတော့အရှင်အာနန္ဒာကမှတ်ချက်မပေးဘူးမပေးဘဲနဲ့ဗာပြောတော့ဆိုရင်အာတိကောဣဒံအာဟုသောကထာပါပတံဘဂဝန္တံတတနာယငါရှင်သမိတ်တီတဲ့တို့မြတ်စွာဘုရားစီသွားဖို့စကားလက်ဆောင်တော့ရပြီအာယာမဟုသောသမိတ်တိယေနဘဂဝါတေနုပသင်္ကမိတ်တာမလာငါရှင်သမိတ်တိသွားကြစို့တဲ့မြတ်စွာဘုရားစီသွားကြရအောင်ဧတမထံဘဂဝတောအာရောစေတာမမြတ်စွာဘုရားကိုတို့ဒီအကြောင်းလျှောက်ထားမယ်ယထာဘဂဝါဗျာကရိတ်တတိတထာနန္တာရေတာမမြတ်စွာဘုရားဘလို့ဖြေကြမလဲမြတ်စွာဘုရားဖြေကြတဲ့အတိုင်းတို့မှတ်သားကြတာပေါ့ဆိုပြီးတော့ဒီလိုခေါ်သွားအရှင်သမိတ်တိရဲ့အရှင်အာနန္ဒာရဲ့နှစ်ပါးဘယ်သွားကြပြီတော့မြတ်စွာဘုရားစီသွားကြမြတ်စွာဘုရားစီသွားတော့အရှင်အာနန္ဒာကပဲရှေ့နေရှောက်ပြီးတော့နော်မြတ်စွာဘုရားကိုလျှောက်ထားတယ်ခေါဏကသမိတ်တိ
อาศัยตมิติเยปอดลีบูดาปรบายเยพิจารณาสการีกูอาศัยอาศงบอดแต่ลุงไม่จำยาสวาพยาวูเปลี่ยนไปรอเลี้ยวท้าพยาเลี้ยวท้าพยาโรมยาสวาพยากับพามิจารุงสระแต่ตนนั้นบีก็อาหารตาลีบูดาแต่ตนนั้นบีก็อาหารอานันดาปอดลีบูดาตาปริภาสกัดตานาบีสานามีกูโตปนิวะรูปังกัตตาตันลาปัง อันนั้นดาปอดลีบูดาลูกคอเรปะระไปงาพยาพิมีดองมันมีบูบาบูเด็ดเป็นลูกลูกบิดอดีลูกสกับพี่โอเรสระชีบามาเลยก็นากาปอดลีบูดาปะระไปกับพี่โอระเนาะยังก่อนมาพี่โอระเนาะมีเอ็มเอาหน้าเนี่ยสัสจ้าเกียบูเรกายกังอ่ะอัลละกาวสีกังอ่ะอัลละกามโนกันตะกูเวมันเนี่ยสบิดอดีลูกพี่โอเรสบิดอ นั่นเนี่ยสัจจะเก็บบุเรศบิดอคนนั้นก็ดีลบเยอะไอ้เราเมียสวาพยากรรมเองจ้าเลยอันนั้นถ้างาพยาพินดีเลยอะไรที่ปอดอะไรบูดาปะระไปมีน้องมันมีบุบุส่งน้องมาส่งบุบุเด็กเป็นลูกบิดองาพยาดูโกดีลูกสกามีพยาพิมาเลยที่ลมเองจ้าบิดอมียสวาพยากรรมภาษาเปียร์ร้องสวยฮอร์รี่ตั้มไม่ดี โมกะปุริตากาเลพาเรโรโมกะปุริตาโยจิบาบาเรโรโมกะปุริตาสุรามยามาลูกพี่เอามาสวยนะอัลละก้ากองโลดิโลสุรุลาบเนาะชินียาวจ้าปามามติน้ำมาเลยเร็ปโกโลดิโลสุรุลาบเนาะฮอริตเมดีโลคอยาเร็โมกะปุริตาอัลละก้าปโกกาเลปอดลีบูดาปะระไวกามีระ ยังคนนั้นก็ปอดลีบูดาปะระไปก็ดูก็มีเรื่อยเลยเสียสีรนาปาวาจีวัจเจชิชินะกายกังวสีกังมโนกังก็ลุ่นจูเรศโลชินพิลูเดศโลชินบาคันซายาบาดเลลูพิลัยโดเช่นตมิติกาบลูพิจักเกลโดข้าวีรนาโกคันซายาเรศเสียโดข้าโกคันซายาเรศสบิดอดีลูพิจักเกลเลยเอราวมีสวาพยากรรมไม่จานิดะเนาะเช่นตมิติเยอพีกามะมันมุพิน อิมินาซาอันนันดาตัมไมตินาโมกะปุริเตนะบอดลีบูดันตาบริบาสกัลลาวิเบซาพิอากรณียอปิญโยอีกันเตนะพิอากโตฮอริอัลละกาปุริตาลุคอยาเรอัลละกากาวลุคอยาเรตัมไมติกาเลบอดลีบูดันบริบายมีเรมีกงอ่ะคเวบิโรพิยามะมีกงคเวบิโรมาพิเวเนลงบิโรพิไลเด ขวบีโรขวบจ้าบีโรตะคุจินตะคุจินใส่ใส่บีโรพี่อาเมมีกงดามโยกวิปิสัตพิอากรณียาปิญญาลูกคอวิปิสัตพิอากรณียาปิญญาลูกคอเลยขวบจ้าบีโรพี่อาเมมีกงอะไรโอ้ป้องบีโรพี่ไรเดอีกันตาเนาะป้องบีโรพี่ไรเดลงบีโรพี่ไรเด อริตเมติโมกาบุริตากาเลเวบอดลีบูดาปะระไวมีเรมีกงอ่ะคเวบีโรพิยามาคเวมาพิเวเนดูกาป้องบีโรอโกลงดุขะจีเวคันซายาปะเรสุบีโรดีโรพิไลโดตวายอโบสุบีโรเมียสวาพยากะไม่จ้าไอ้เราเอรินิยามาดะการะมามะเมียสวาพยาโรศีอานันดาโรศีตเมติโรศีเรนิยามาเบนามายะหันตะวากะเลศีเตเรตุเยนามะกะอะศีอุดายี ดูเรื่องอาเชียนอุดายีเนาะสาเรมังการอุดายีก็ต้องมีโอชีเดียร์ดีฮักการอลาลุดายีปะเนาะเตยบีโรซาเบจ้าจานานาดาดารอมหอบุดูดอลเวพยาจารอเยเยดินิมพิโอเยเดตบอชีเดตุกะเนาะตุกะเวนบีโรเท่าเดมีสวาบียาเรอาเชียนตมิติกะเต็งคาระดูคะตบอมโยโกจีเวบีโร ดูข้าสบิดอคันซายาเดสบิดอดิลูพิโอรากอมาพิจารณาเปล่าเพียอะไรลูกอพิจารุมาไม่ในมูลาเพียอสบิดอดิลูเช่าดิลูเช่าดอมยาสวาเพียกาเชียนอันนาเป็นเลบิดอพิโอเรเกเกอันนาจีซังฮอริโมกาบุรีดาอุทายีบ่เนาะตุซาบิดอลากระเดกาตุพิโอรอเมโซเรกามะฮู้ผู้สระงางางานาเลวิดาติวิดา
လူတွေရဲ့တဘာဝဆိုတာဥစဉ်တို့တက္ကရာမများစကားပြောခြင်းပြီးဆိုရင်လှုပ်လှုပ်ရွရွဖြစ်ပြီးတော့လာတတ်တယ်လေမျက်နာတို့ဘာတို့မော့ပြီးတော့လာတတ်တယ်ပါးစပ်တို့ဘာတို့တပြင်းပြင်းဖြစ်ပြီးတော့လာတတ်တယ်အဲ့ဒီလိုပုံစံမျိုးနဲ့အခြေအနေကိုကြည့်ပြီးတော့အင်းဥဒာကြီးကတော့စကားပြောတော့မှပြောကြတဲ့ကွာစအကြတဲ့ကမဟုတ်တရုတ်နော်မမှန်မကန်တော့ပြောတော့မှသူပြောပြီးဆိုဘာမှမမှန်ကန်ကန်ရှိတာမဟုတ်ဘူးဆိုပြီးတော့ငါဖះနားလေလိုက်ပါတယ်ဆိုပြီးတော့မိန်ကြားပြီးတော့အာနန္ဒာပေါ်တလိဗုဒ္ဓပရပိုက်ကမေးတာကစကြတဲ့ကနေပြီးတော့ဝေဒနာတွေကိုခွဲခြားပြီးတော့မေးတာတဲ့ဘာတွေကိုခွဲခြားပြီးတော့မေးတာရေနော်ဝေဒနာတွေကိုခွဲခြားပြီးတော့မေးတာဒါကြောင့်မို့သမိတ်ကြီးကခွဲပြီးတော့ဖြေရမှာခွဲပြီးတော့မဖြေဘဲနဲ့ तू ကလုံးပြီးတော့ဖြေလိုက်တော့မှားပြီပေါ့တဲ့နော်စိတ်စေရနာရှိရှိဤဝဲချက်ရှိရှိနဲ့ကာယကံဝစီကံမနောကံဒါတွေကိုလွန်ကျူးမယ်ဆိုလို့ရှိရင်အဲ့ဒီပုံကိုယ်တွေအားလုံးဒုက္ခကြီးပဲခံစားရမယ်လို့ဒီလိုပြောတော့ဘယ်မှန်တော့မလဲဆိုပြီးတော့မိန်ကြပြီးတော့ပေါ်တလိဗုဒ္ဓကခွဲပြီးတော့မေးတာဆိုတော့ခွဲဖြေရမှာဘလို့ဖြေရမှာတော့ဆိုရင်သင်္စေတဏီကံအာဟုသောပေါ်တလိဗုဒ္ဓကမ္မံကတဝါကာယေနဝါစာယမနတာဒုက္ခဝေဒနိယံဒုက္ခံသောဝေဒယတိဒုက္ခဝေဒနိယံဒုက္ခံသောဝေဒယတိအာဒုက္ခမတုခံအာဒုက္ခမတုခံသောဝေဒယတိကာယကံဝစီကံမနောကံကိုလွန်ကျူးတဲ့နေရာမှာပြုတ်လုတဲ့နေရာမှာဒုက္ခဝေဒနာကိုဖြစ်စေနိုင်တဲ့ကံကိုလုပ်တယ်ဆိုလို့ရှိရင်အဲ့ဒါဒုက္ခဝေဒနာခံစားရမယ်ဒုက္ခဝေဒနာကိုဖြစ်စေနိုင်တဲ့ကံကိုပြုတ်လုတယ်ဆိုလို့ရှိရင်ဒုက္ခဝေဒနာခံစားရမယ်ဒုက္ခလည်းပဲမဟုတ်ဒုက္ခလည်းပဲမဟုတ်တဲ့အဒုက္ခမဒုက္ခဝေဒနာတနည်းအားဖြင့်ဥပိ္ပခဝေဒနာလို့ခေါ်တယ်အဲ့ဒီဥပိ္ပခဝေဒနာကိုဖြစ်စေနိုင်တဲ့ကံကိုပြုတ်လုံမယ်ဆိုလို့ရှိရင်ဥပိ္ပခဝေဒနာကိုခံစားရမယ်ဆိုပြီးတော့ဒီလိုခွဲခြားပြီးတော့ဖြေမှမှန်မှယခုကြတော့အကုန်လုံးဘာကြီးပဲခံစားရမှာလေတော့ဒုက္ခကြီးပဲခံစားရမယ်လို့ဒီလိုပြောတော့လွဲပြီပေါ့တဲ့မြတ်စွာဘုရားကမိန်ကြားတာနော်အဲ့တော့ဥစဉ်တို့တက္ကရမများအဘိဓမ္မာသင်္ဍန်တက်ထားဖို့ကြတဲ့ပုံကိုယ်ကြီးဆိုလို့ရှိရင်ဘိရမထသင်္ညို6ပိုင်းအဲ့ဒီ6ပိုင်းထဲမှာနံပါတ်5ဝီထိမုတ်ပိုင်းလို့လည်းခေါ်တယ်ဘုံပိုင်းလို့လည်းပဲခေါ်တယ်အဲ့ဒီအပိုင်းထဲမှာကံကံရဲ့အကြောင်းတွေကိုခွဲခြားပြီးတော့ပြထားတာရှိတယ်ဘဲကံတွေကဒုက္ခဝေဒနာလို့ခေါ်ရတဲ့ချမ်းသာခံစားမှုကိုဖြစ်စေတတ်တယ်ဘဲကံတွေကဒုက္ခဝေဒနာလို့ခေါ်ရတဲ့ဆင်းရဲမှုခံစားမှုကိုဖြစ်စေတတ်တယ်ဘေကံတွေကဒုက္ခလည်းပဲမဟုတ်ဒုက္ခလည်းပဲမဟုတ်တယ်ခံစားမှုကိုဖြစ်စေတတ်တယ်ဆိုပြီးတော့အဲ့မှာခွဲခြားပြီးတော့ပြထားတာရှိအကျမ်းမြတ်အပြင်ပြောမယ်ဆိုလို့ရှိရင်ကုသိုလ်တွေကာမဝဆရသောမနတ္တကုသိုလ်တွေရူပဝဆရသောမနတ္တကုသိုလ်တွေဒါတွေဟာဒုက္ခဝေဒနာကိုဖြစ်စေတတ်တယ်ကာမဝဆရသောမနတ္တကုသိုလ်တွေကတော့ပိုးတိခါမှာဆိုလို့ရှိရင်ဥပိ္ပခဝေဒနာကိုလည်းပဲဖြစ်စေတတ်တယ်အာကုသိုလ်ဝေအကုသိုလ်စေတနာတွေကတော့အကုသိုလ်ကံတွေကတော့ဟောဒုက္ခဝေဒနာကိုဖြစ်စေတတ်တယ်ပိုးတိခါမှာဆိုလို့ရှိရင်တော့သူကဥပိ္ပခဝေဒနာကိုလည်းပဲဖြစ်စေတတ်တယ်နော်အကုသိုလ်ကံတွေဆိုတာကတော့ပဋိသင်္ဍိခါမှာလည်းပဲဥပိ္ပခဝေဒနာကိုဖြစ်စေတတ်တယ်ပိုးတိခါမှာဆိုလို့ရှိရင်ဒုက္ခဝေဒနာရဲ့ဥပိ္ပခဝေဒနာရဲ့ကိုဖြစ်စေတတ်နော်ကာမဝဆရကံနေတဲ့ကဥပိ္ပခကံဥပိ္ပခဝေဒနာကံနေပေါ့ဥပိ္ပခသဟဂုတ်ကံနေရေမဟဂုတ်ထဲကဥပိ္ပခဝေဒနာဥပိ္ပခသဟဂုတ်ကံနေရေအဲ့ဒါတွေဟာဆိုလို့ရှိရင်ဥပိ္ပခဝေဒနာကိုဖြစ်စေတတ်တယ်စသည်အားဖြင့်အဲ့ဒီမှာခွဲခြားပြီးတော့ထားတာရှိတယ်ပေါ့နော်ဒါကြောင့်မို့ဒီနေရာမှာရှင်သမိတ်တရားခွဲပြီးတော့ဖြေရမှာဒုက္ခဝေဒနာကိုခံစားစေတတ်တဲ့ကံကိုပြုလုပ်ပြောဆိုကြံစီမဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ပါလေတော့ဒုက္ခဝေဒနာခံစားရမယ်ဒုက္ခဝေဒနာကိုခံစားရစေတတ်တဲ့ဒုက္ခဝေဒနာအကျိုးပေးတတ်တဲ့ကံကိုပြုလို့ပြောဆိုကြံစီမဲ့ဆိုရင်အဲ့ဒီပုံကိုဒီပါတော့ဒုက္ခဝေဒနာခံစားရမယ်အာဒုက္ခမဒုက္ခလို့ခေါ်ရတဲ့ဥပိ္ပခဝေဒနာကိုခံစားစေနိုင်တဲ့အကျိုးပေးတတ်တဲ့ကံကိုပြုလို့ပြောဆိုကြံစီမဲ့ဆိုလို့ရှင်တော့ပါလေတော့ဥပိ္ပခဝေဒနာကိုခံစားရမယ်ဆိုပြီးတော့ဒီလိုဖြစ်ကြမှမှန်ပါမြတ်စွာဘုရားကဆက်ပြီးတော့မိန်ကြတယ်အာနန္ဒာတဲ့။ဘ
ဘာလမတိနာမလဲတဲ့အပြတ်တလိမ္မာကျွမ်းကျင်မှုမရှိတဲ့ဒီသာသနာဘာဒိဋ္ဌိတွေဆိုတာဒီကံကံရဲ့အကျိုးကိုသိဖို့အရာမဟုတ်ပါဘူးငါဘုရားရှင်ရဲ့မဟာကမ္မဝိပင်ကဉာဏ်ဆိုတာကိုသူတို့ဉာဏ်မီဖို့ဘယ်ဖြစ်နိုင်မှာမလဲတဲ့အနန္တမင်းတို့များနားထောင်ခြင်းနဲ့ဆိုလို့ရှိရင်လေတဲ့မြတ်စွာဘုရားရဲ့မဟာကမ္မဝိပင်ကကံရဲ့အကြောင်းကိုခွဲခြားဝေဖန်တတ်တဲ့ဉာဏ်အကြောင်းမင်းတို့များနားထောင်ခြင်းနဲ့ဆိုလို့ရှိရင်လေဆိုပြီးတော့မြတ်စွာဘုရားကဒီလိုလေးစကားဆလိုက်ဆလိုက်တော့အရှင်အနန္ဒာကအကျိုးအကြောင်းသိတယ်နော်အလွန်တရာအကင်းပါတော့ဩမြတ်စွာဘုရားကမဟာကမ္မဝိပင်ကကံဤကိုခွဲခြားဝေဖန်တတ်တဲ့ကြီးကျယ်မြင့်မြတ်တဲ့ဉာဏ်အကြောင်းဟောကြားခြင်းနေတာကိုဆိုပြီးတော့သိတော့တခါတည်းထပြီးလျှောက်ထားမြတ်စွာဘုရားမိန့်ကြတော်မူပါဖရာမိန့်ကြတော်မူပါဖရာမြတ်စွာဘုရားမဟာကမ္မဝိပင်ကအကြောင်းဟောကြားတယ်ဆိုလို့ချင်းဖရာတပည့်တော်တို့နာကြပြီးတော့မှတ်သားရမှာပေါ့ဖရာဆိုပြီးတော့လျှောက်ထားတောင်းမှန်တယ်နော်တရားတောင်းတယ်လို့ဒီလိုပြောရမှာပေါ့နော်အဲ့တော့မြတ်စွာဘုရားကတရားရမများဒီနေရာမှာပုဂ္ဂိုလ်၄မျိုးဟောကြားပါတယ်ပုဂ္ဂိုလ်ဘယ်နှမျိုးလဲတော့လေးမျိုးတေးတေးချာချာနားထောင်ကြည့်နော်နားထောင်ရင်လည်းမျက်စိလဲသွားလိမ့်မယ်နော်ဇတ္တရောမေအာနန္ဒာပုဂ္ဂလာတန်တော်တန်ဝိဇ္ဇမာနာလောကတမေအာနန္ဒာတဲ့လောကမှာပုဂ္ဂိုလ်၄မျိုး၄စားရှိတယ်အဲ့ဒီ၄မျိုး၄စားကဘာ irons ဆိုရင်နံပါတ်၁တချို့ပုဂ္ဂိုလ်ဤတဲ့အကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးကြတယ်အကုသိုလ်ဒုစရိုက်ဘယ်နှပါတယ်တော့ကာယကံဘယ်နှပါတော့၃ပါးဝစီကံ၄ပါးမနောကံ၃ပါးနော်ပါဏာတိပါဒသူ့အသက်ကိုတတ်တာအာရိဏဒါနသူတစ်ပါးပစ္စည်းဥစ္စာကိုမတော်မတရားယူတာကာမေတုမိစ္ဆာစာရကာမဂုဏ်ဒီမှာမှားမှားယွင်းယွင်းပြုကျင့်တာဒါခန္ဓာကိုယ်နဲ့များစွာလွန်ကျူးတာဖြစ်တဲ့အတွေ့အများအားဖြင့်ခန္ဓာကိုယ်နဲ့လွန်ကျူးတာဖြစ်တဲ့အတွက်ကာယကံ၃ပါးလို့ခေါ်နော်မုဒ္တာဝါဒလိညာစကားပြောဆိုတာပိတုနာဝါစာဂုံတိုက်စကားပြောဆိုတာပရုဒ္ဒဝါစာကြံတန်းစကားပြောဆိုတာတံဖတ်ပလာပအပိန်ဖြင်းစကားပြောဆိုတာဒါတွေကြတော့အများအားဖြင့်နှုတ်နဲ့လွန်ကျူးတဲ့အတွက်ပါတော့ဝစီကံ၄ပါးပေါ့အပိစာသူတော်ဘာပစ္စည်းဥစ္စာကိုမတော်မတရားယူခြင်းနာဗျာပါဒသူတော်ဘာကိုသိကြည်ပျက်စီးစေခြင်းနာမိစ္ဆာဒိဋ္ဌိအယူမှားဒါကြတော့စိတ်ထဲမှာပဲများစွာဖြစ်တဲ့ပြောပါတော့မနောကံ၃ပါးကာယကံဘယ်နှပါလဲတော့၃ပါးဝစီကံ၄ပါးမနောကံ၃ပါးအဲ့ဒါပေါင်းလိုက်တခါတော့အာကုတ္တကမ္မပဒတရား၁၀ပါးလို့ဒီလိုခေါ်တယ်ပေါ့နော်အာနန္ဒာတဲ့လောကမှာပုဂ္ဂိုလ်၄မျိုး၄စားရှိတယ်။ပုဂ္ဂိုလ်တယောက်ကဟောဒီမျက်မှောက်ဘဝမှာအဲ့ဒီအကုသိုလ်ကမ္မပဒတရား၁၀ပါးတနည်းအားဖြင့်ဒုစရိုက်၁၀ပါးကိုလွန်ကျူးတယ်တဲ့။ကွယ်လွန်သည့်ရဲ့နောက်မှာသူအပေဒုက္ကဋိကိုရောက်ရတယ်တဲ့။ဒီလိုပုဂ္ဂိုလ်ကလည်းတယောက်နောက်ပုဂ္ဂိုလ်တယောက်ကတော့အာနန္ဒာတဲ့ဒီလောကမှာတချို့ပုဂ္ဂိုလ်ကယခေါနာကပြောခဲ့တဲ့အကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးတယ်သို့တော်ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်သူဂတိရောက်တယ်တဲ့ဒီလိုပုဂ္ဂိုလ်ကလည်းတရားတဲ့အကုသိုလ်လွန်ကျူးပြီးတော့ဘယ်ရောက်တာလဲတော့နတ်ပြည်ရောက်တာတဲ့ဒီလိုပုဂ္ဂိုလ်ကလည်းတရားတဲ့နောက်နံပါတ်၃ကြတော့အာနန္ဒာတဲ့ဒီလောကမှာတချို့ပုဂ္ဂိုလ်တွေကအကုသိုလ်ဒုစရိုက်၁၀ပါးကိုရှောင်ကျင်းပြီးတော့ကုသိုလ်ဒုစရိုက်၁၀ပါးကိုပွားများကြတယ်တဲ့ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်သူဂတိရောက်တယ်ဒီလိုပုဂ္ဂိုလ်ကလည်းပဲတရားနောက်ဆုံးနံပါတ်၄ပုဂ္ဂိုလ်ကတော့ကုသိုလ်ဒုစရိုက်၁၀ပါးကိုပွားများကြတယ်ပြုလုပ်ကြတယ်ကွယ်လွန်သည့်ရဲ့နောက်မှာအပေဒုက္ကဋိကိုရောက်တယ်ဒီလိုပုဂ္ဂိုလ်ကတရားစုစုပေါင်းပုဂ္ဂိုလ်ဘယ်နှယောက်တယ်လို့၄ယောက်ရှိတယ်အကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးတယ်၊ကွယ်လွန်သည့်ရဲ့နောက်မှာအပေဒုက္ကဋိရောက်တယ်။အကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးတယ်၊ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ဒုက္ကဋိကိုရောက်တယ်။ကုသိုလ်ဒုစရိုက်၁၀ပါးကိုပွားများတယ်၊ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ဒုက္ကဋိကိုရောက်တယ်။
กูดูตุสไลเซว่าวัวปัวมีอะไรกวนลุงที่ยังนอกมาอเปิดดูกระดิ่งยาวเดสุดสุดวังปกุเป็นยาวเด้อลียาวอะไรปกุลียาวกูอุจินโอเดการมามีติดที่ชาจามาตาปีโรท่าบ่เนาะปกุลีมีหอบีโรมีสวาพยากะภาษาฮอดีโรงสิอันนันดาเดทีล็อกกามาลีเดเดชุดดัมมะนาพยามะนา ลงลาวิริยะกูอาจารย์ขันปีโรจูซาอาทงมูกูอาจารย์ขันปีโรมันกันเนี่ยลงนั่งลงเต็มมือกูอาจารย์ขันปีโรแต่เมื่อท่าเดียดเด็กคู่กูป้าปองมียงมียงจูซาอาทุไลดาเรอส่วนเทเดตมาดีเดมิวกูยาสีเรเดี๋ยวบ้าสักคู่เนี่ยปัญญาเนรอเอ วิริยะจูซาอาทูบีโรตัมมะทาตะคู่กูป้อป้อมเมี่ยวเมี่ยวอาทูไลเดคายโรสวัยตัดดิชีเดตัมมาดิตะมิวกูยาชีเดเดวะสักคู่เนี่ยกูยาชีเดวะสักคู่เนี่ยเอสวงอ่ะอุเซนโดตะการะมามะติทาบูกะปกโกตูริยะกวนลงปีโรตวาเรโซโลชิงดีปกโกเนี่ยปิยောက်เดดีปกโกอเปยောက်เดเปยောက်เดบายောက်เดสระกองกองนี่ติไหนเนสวัยชีเดปอเนาะ สุดเดกานี้ตัดตัวกวนลงปีจ้ะสุดเดกานี้ตัดตัวบดีตันเดนีปีจ้ะตัดตัวก้องโนสิงชีเดตัดตัวมะก้องโนสิงชีเดตัดตัวก้องยาวยาวเดตัดตัวมะก้องยาวยาวเดตัดตัวมิมิกันอาเลโยซาบงทานะอดีตยาวเดตัดตัวริโกเอริอเบญเนี่ยอสวนเนี่ยมีนายเนี่ยโซจาว่าตัวลูเตียว กวนลงบีโรตัวพิจารณ์ตู้เบียวดารงเงยยาวดาราตรีสัมผัสดาราปิดดาราสบีโรอากงน้องจีโรยะนับบีโรบารุยาวดาราสบีโรเลวะดีโรเลวะมีนายเนี่ยส่วนยิ่งสีเลยเดี๋ยวบ้าสักคู่เนี่ยเนี่ยปัญญาเนาะโคเคการ์โกสวยมีตาเจงกวนลงบีโรตัวเรศวยนั่งย้อนเส้นเมจาร์เอโกสวยมีตาเจงเบมาพิดดารงสบีโรเนาะอาจารย์มีนสุราตัวบีโรเมจาร์เอ ไปรู้จักไปรู้มีนาเลยหรอไม่ดีวุ้ดรู้เบี้ยวแล้วมันยังแล้วมามาปอมาจริงแล้วมามาปอเนาะที่ว่าสักกูเป็นยังไงหรอมาเลยรู้ชีวะมั้งล่ะไม่ชีวแต่ตรงนี้กูเอารองตัวพิจารณ์เบื้องเบื้องฐานะยาวเดือดสุดาหรอกันดารีดันนี่เนี่ยเลยเป็นที่ไหนนาบ้าไปเนาะอุจินอมยาสวาพยานเลทเทดงาสุยวิงกีดาลูกคอเรปูนาเตียวชีอะไรปูนาสโลชีเนาะ รู้ดีอุคองโยริโกเข้าจีบีโรเนาะที่บอกงี้ยาวเดที่บอกตัวที่สัมผัสเดที่บอกไปได้ผิดเดสระกงลงพิบยานในเนี่ยแต่ล็อกกี้อสวนบอกอย่าขวานางาโลเป็นยี่อสวนหนอมหัวฟูเนาะตมารีอสวนอารมณ์หัวฟูอะไรเอเชียเวงกีดาเอออะไรเวงกีดาปูนาเนาะมีอสวนพิยาสิยาวดอ มีสวาพยากรอุคองโยริสุบิโรท่าที่อุคองอ่ะเบ็ดพิเดปโกเยอุคองเลยที่โบที่อุคองอ่ะเบ็ดมาพิเดอุคองเลยสุบิโรตะคูเจนตะคูเจนเมเรอาเชียงกอรมาที่อุคองอ่ะรองเงยยาวเดปโกเยอุคองมาที่โบที่อุคองอ่ะรอตระลิสัมพิเดอุคองมาที่อุคองอ่ะรอเนบิพิเดอุคองมามันกังกันเบียวไหนมีสวาพยากรเลยตาดูขอ นอกจากอุคองเด็กกูมีสวาพยาพยาเลยแกฮอดอุคองโอจิซามาอุ้มไปยาวดารงสระมาตีไหนนอบุเวงกีตาช่วยเปลี่ยนตัวเนาะไอ้อุคองอ่ะปรินิพพานสันตัวเลยยังหายอุคองเนาะปรินิพพานสันตัวเลยสระยาวยากระดิตัวยากระดิสระชีละไม่ชีวไม่ชีโรตุมาตีไหนนอบุพิจตัวรับปอแกชีวาตีโรอะไรก็โรเปลี่ยนทัวตัวบีพิจิตรนักก็โร แต่มันน่าพิจารณาลูกข่อยอะไรที่ยังนี่ยังได้ตัวเส้นอีกตัวจูซาพวามีอัตุไลตาจูซามูกูเอชิคันบีโรจูซาไลเดคาเจโรตมาดีตะคุปปองเมียวเมียวยาชีเร่เดวาสักคุอเบญญยาชีเร่ไอ้รู้เดวาสักคุอเบญญยาชีโรดูเย่อเบญญสวยตัดดีเนจีไลตาเร่ยังคนน่ากับปกุเลี้ยวเทกันนั่นเป็นปกุปอเนาะ ที่ว่ามาอากูตัวดูสไลเซว่ากูลงจูบีโรกวนลงเนี่ยขาจิโรเปย์ยาวดารุเปย์ยาวบีโรนี่เด็กปกูกูตัวบีโรมีเน่เด็กเนาะมีเนาะตัวอาพาบีโรตุบีโรรักอ่ะอธิโกปาเบกานิกามานิอธิดูสริดัลละกามาฮ่าเฮ้ยเด้อแล้วก็มา
အကုသိုလ်မကောင်းမှုကံဆိုတာရှိတယ်အကုသိုလ်ဒုစရရဲ့အကျိုးဆိုတာရှိတယ်ဘာဘူးလို့တော့ဆိုရင်အမဟံပုဂ္ဂလံအတ္တံငါကငါရဲ့ဒိဗ္ဗစက္ကူစွန့်ရည်နဲ့မြင်လိုက်တာဟောဒီပုဂ္ဂိုလ်တယောက်ဒီမြတ်မောဘုရားမှာအကုသိုလ်ဒုစရိုက်၁၀ပါးလွန်ကျူးပြီးတော့နေတဲ့ပုဂ္ဂိုလ်တယောက်ကွဲလွန်တော့ဘယ်ရောက်နေတာတော့အဘယ်ဒုက္ကဋိရောက်ပြီးတော့နေတာကိုငါညံစွန့်ရည်နဲ့မြင်လိုက်တယ်လို့သူကပြောတယ်တဲ့ပြောပြီးတော့သူကနောက်တစ်ခုဆက်ပြီးတော့ပြောတယ်ဘာပြောတော့အကုသိုလ်ဒုစရိုက်၁၀ပါးလွန်ကျူးတဲ့ပုဂ္ဂိုလ်မှန်သမျှအားလုံးကွယ်လွန်သည့်ရဲ့နောက်မှာအပေဒုက္ကဋိပဲရောက်ရမယ်သူပြောလိုက်တာနော်အကုသိုလ်ဒုစရိုက်ကိုလွန်ကျူးတဲ့ပုဂ္ဂိုလ်မှန်သမျှအားလုံးဘာလို့တော့ကွယ်လွန်သည့်ရဲ့နောက်မှာအပေဒုက္ကဋိပဲရောက်ကိုရောက်ရမယ်လို့သူကပြောနောက်တစ်ဆင့်ဆက်ပြီးတော့ပြောသေးတယ်အဲ့ဒီလိုယူဆကြတဲ့ပုံကိုယ်တွေကမှန်ကန်တဲ့အယူရှိတဲ့ပုံကိုယ်တွေပဲဒီလိုမယူဆဘူးဆိုလို့ရှင်တော့အဲ့ဒီပုံကိုယ်တွေကအသိဉာဏ်မှားပြီးတော့နေတာပဲဆိုပြီးသူကဆင့်ပြောလိုက်သေးတယ်အဲ့ဒီလိုပြောပြီးတော့သူကဘာလို့ဆိုရင်သူမြင်တဲ့အမြင်လေးကိုပဲဆွဲဆွဲမြဲမြဲကြီးဆွဲကိုင်းပြီးတော့နော်ငါအယူတာအမှန်နဲ့သူများအယူတွေမှန်သမျှအကုန်လုံးအမှားကြီးပဲဆိုပြီးတော့ဒီလိုဆွဲလိုက်တယ်ဣဒမေဝတစ္ဆံမောဂမင်ညာဒီလိုခေါ်တယ်နော်ဣဒမေဝတစ္ဆံမောဂမင်ညာငါယူပြီးတော့နေတဲ့အယူတာအမှန်ဆုံးသူများယူတွေမှန်သမျှအကုန်လုံးအမှားကြီးပဲဆိုပြီးတော့သူကသူ့အမြင်ကိုအခြေခံပြီးတော့မြင်တာတစ်ခုတည်းနဲ့ဆွဲဆွဲမြဲမြဲကြီးစုပ်ကိုင်ပြီးတော့ပြောလိုက်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကအဲ့ဒီပထမပုဂ္ဂိုလ်ပထမအဘိညာဉ်ရတဲ့ပုဂ္ဂိုလ်ရဲ့အပြောနဲ့ပတ်သက်ပြီးတော့ဘယ်လိုမိန့်ကြားတော့ဆိုရင်အာနန္ဒာအဲ့ဒီပုဂ္ဂိုလ်ပြောတဲ့စကားတွေထဲမှာအကုသိုလ်ဒုစရိုက်ဆိုတာရှိတယ်အကုသိုလ်ဒုစရိုက်ရဲ့အကျိုးဆိုတာရှိတယ်လို့ဒီလိုပြောတာငါဖះလက်ခံတယ်တဲ့မှန်တယ်နော်ငါဆိုလို့ရှိရင်ငါရဲ့ဒိဗ္ဗစက္ခုညံစွမ်းရည်နဲ့အကုသိုလ်ဒုစရိုက်တွေလွန်ကျူးနေတဲ့ပုဂ္ဂိုလ်ကွယ်လွန်သည့်ရဲ့နောက်မှာအပေဒုက္ကဋိရောက်ပြီးတော့နေတာကိုငါရဲ့ညံနဲ့မြင်ရတယ်ဆိုပြီးတော့သူပြောတယ်အဲ့ဒီစကားကိုလည်းပဲငါဖះလက်ခံတယ်တဲ့။နောက်သူတဆင့်ပြောတယ်အကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးတဲ့ပုံကိုမှန်သမျှအားလုံးဟာကွယ်လွန်သည့်ရဲ့နောက်မှာအကုန်လုံးအကုန်လုံးအပေဒုက္ကဋိပဲရောက်ရမယ်ဆိုပြီးတော့ဒီစကားကိုတော့ငါဖះလက်မခံနိုင်ဘူး။နောက်တစ်ခုအကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးတဲ့ပုံကိုယ်ဒီမှန်သမျှအလုံးအပေဒုက္ကဋိကိုအလုံးရောက်ရမယ်ဆိုပြီးတော့ဒီလိုယူဆတဲ့ပုံကိုယ်များကမှမှန်ကန်တဲ့အယူရှိတာဖြစ်တယ်။အဲ့ဒီလိုမှမယူဘူးဆိုလို့ချင်းအဲ့ဒါအမှားကြီးပဲဆိုပြီးတော့ဒီလိုပြောတယ်အဲ့ဒါကိုလည်းပဲငါဖះလက်မခံနိုင်ဘူးနော်နောက်တစ်ခုသူကသူ့အမြင်လေးကိုပဲဆွဲဆွဲမြဲမြဲကြီးဆွဲပြီးတော့ဣဒမေဝသစ္ဆံမောဂမြင်ညာငါအမြင်သီးတာအမှန်ဆုံးသူများအမြင်လေးဟာအကုန်လုံးအမှားကြီးပဲဆိုပြီးတော့ဒီလိုပြောတာကိုလည်းပဲငါဖះလက်မခံနိုင်ပါဘူးတဲ့မြတ်စွာဘုရားကမိန့်ကြားတယ်နော်အကုသိုလ်ဒုစရိုက်ဆိုတာရှိတယ်အကုသိုလ်ဒုစရိုက်ရဲ့အကျိုးဆိုတာရှိတယ်ဒါကိုလည်းပဲငါဖះလက်ခံတယ်သူဒိဗ္ဗစက္ခုအဘိညာဉ်နဲ့အကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးပြီးတော့နေတဲ့ပုဂ္ဂိုလ်အပေဒုက္ကဋိရောက်ပြီးတော့နေတာမြင်နေဆိုတာကိုလည်းပဲငါဖះလက်ခံတယ်လက်ခံတာဘယ်နှခုရှိသွားပြီတော့နှစ်ခုရှိသွားပြီနော်အကုသိုလ်ဒုစရိုက်၁၀ပါးကိုလွန်ကျူးတဲ့ပုဂ္ဂိုလ်ရင်မှန်သမျှအကုန်လုံးဧကံငရဲကြီးပဲရောက်ရမယ်အပေဒုက္ကဋိကြီးပဲရောက်ရမယ်ဆိုပြီးတော့ဒီစကားကိုတော့ငါဖះဗါတယ်တော့လက်မခံနိုင်ဘူးတဲ့ခွင့်မပြုတ်နိုင်ဘူးနော်အဲ့ဒီလိုယူဆတဲ့ပုံကများမှာမှန်ကန်တဲ့အယူဖြစ်တယ်အဲ့ဒီလိုမယူဆဘူးဆိုလို့ချင်းအဲ့ဒီလိုပုံကိုယ်ရဲ့အယူဟာအမှားပဲဆိုပြီးတော့ဒီလိုပြောတာကိုလည်းပဲငါဖះလက်မခံနိုင်ဘူးနောက်တစ်ခုသူကသူ့အယူဆကိုပဲဆွဲဆွဲမြဲမြဲကြီးစုပ်ကိုင်းပြီးတော့မလွတ်နိုင်ပဲနဲ့နော်ဣဒမေဝသစ္ဆံမောဂမင်ညာဆိုပြီးတော့ဒီလိုပြောတာကိုလည်းပဲငါဖះလက်မခံနိုင်ပါဘူးတဲ့
အဲ့ဒီပုဂ္ဂိုလ်ပြောတဲ့အထက်ကအပိုင်း၅ပိုင်းရှိတယ်မြတ်စွာဘုရားလက်မခဏကတုံးပိုင်းရှိတယ်မြတ်စွာဘုရားလက်ခဏကပါလို့နှစ်ပိုင်းရှိတယ်ပေါ့နော်အဲ့ဒါလေးကိုဦးဇင်းတို့မရှင်းပြသေးခင်ပုဂ္ဂိုလ်၄ယောက်ဆက်ပြီးတော့သွားလိုက်ကြအောင်ဆိုနောက်ယခုနာကလိုပဲတမနာဗျာမနာတူဦးပေါ့နော်အိန္ဒိယမှာဆိုတော့ဦးဇင်းတို့တရားဓမ္မတွေရေသိတယ်လည်းပဲရှိတာပဲဗုဒ္ဓဂယာသွားပြီးတော့
ဒီပါစကုညံစွမ်းကြီးကိုရတယ်တမာတိတမျိုးကိုရရှိတယ်သူကတဲ့ဒုတိယပုဂ္ဂိုလ်အမျိုးအစားကိုမြင်တယ်တဲ့ဘယ်လိုမြင်တော့ဆိုတော့ အာကုတ္တဒုစရိုက်7ပါးလွန်ကျူးပြီးတော့နေတဲ့ပုဂ္ဂိုလ်တရားကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ရောက်ပြီးတော့နေတာသွားမြင်တယ်ချက်ခွန်နာကပုဂ္ဂိုလ်၄မျိုးမပြောခဲ့ဘူးလားဒုတိယပုဂ္ဂိုလ်နော်အာကုတ္တဒုစရိုက်7ပါးဒီမျက်မှောက်ဘဝမှာလွန်ကျူးပြီးတော့နေတယ်သို့တော်လည်းပဲကွယ်လွန်သည့်ရဲ့နောက်မှာဘယ်ရောက်နေရတော့နတ်ပြည်သူဂတိကိုရောက်နေတာ အဲ့ဒီပုဂ္ဂိုလ်ကအဲ့ဒီလိုအကုသိုလ်ဒုစရိုက်7ပါးကိုလွန်ကျူးပြီးတော့နတ်ပြည်ရောက်နေတာကိုသွားပြီးတော့မြင်တော့သူကလည်းပဲသူ့အမြင်ကိုအခြေခံပြီးတော့ပြောကြတယ်ဘယ်လိုပြောကြတော့ဟာတဲ့အကုသိုလ်ဒုစရိုက်တွေရှိတယ်အကုသိုလ်ဒုစရိုက်ရဲ့မကောင်းကျိုးဆိုတာရှိတယ်ဆိုတာမဟုတ်ပါဘူးဆိုပြီးတော့ပြောဘာဘုလိုတော်ဆိုလို့ရှင်ငါကလေငါရဲ့အဘိညာဉ်နဲ့စွန့်ရည်နဲ့ကြိလို
ဒီလိုမှာမတိဘူးမဟုတ်ဘူးလက်မခံဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအတိညာမှားနေတာပဲဆိုပြီးတော့ဒီလိုပြောတယ်တဲ့ဒါကြောင့်မို့အာကုတုဒုစရိုက်7ပါးလွန်ကျူးတဲ့ပုဂ္ဂိုလ်ဒီမှန်သမျှကွယ်လွန်သေးရဲ့နောက်မှာနတ်ပြည်ပဲရောက်ရမယ်ဆိုပြီးတော့သူကပြောအဲ့ဒီလိုယူဆမှလည်းပဲမှန်ကန်တဲ့ယူဆဖြစ်မယ်အဲ့ဒီလိုယူဆတဲ့ပုဂ္ဂိုလ်ကမှန်ကန်တဲ့ဉာဏ်မြင်ရှိတ
ပြောတယ်နောက်တစ်ခုသူကသူ့အယူအဆကိုပဲအခြေခံပြီးတော့နော်ဣဒမေဝတစ္ဆံငောကမိညာငါပြောတဲ့အယူသာအမှန်ဆုံးသူများယူတဲ့မှန်သမျှအကုန်လုံးအမှားကြီးပဲဆိုပြီးတော့ဒီလိုပြောတယ်သူကလည်းပဲဦးဇင်းတို့တရားမှာများသူ့ရဲ့အတွေ့အကြုံကိုယူဆပြီးတော့အတွေ့အကြုံကိုစွဲစွဲမြဲမြဲဂိုင်းပြီးတခါတော့ပြောတာနော် အဲ့တော့မြတ်စွာဘုရားကဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့လည်းပဲဘယ်လိုမိန့်ကြားတော့ဆိုတော့သူပြောတဲ့အထဲမှာအာကုသို့ဒုစရိုက်တေဆိုတာမရှိဘူးအာကုသို့ဒုစရိုက်ရဲ့အကျိုးဆိုတာမရှိဘူးဆိုပြီးတော့ဒီလိုပြောတာငါဘုရားလက်မခံနိုင်ဘူးတဲ့နော်။နောက်ငါအာကုသို့ဒုစရိုက်တေကိုလွန်ကျူးပြီးတော့ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ကိုရောက်နေတာတွေကိုငါဒိဗ္ဗစက္ခုအဘိညာဉ်နဲ့မြင်ရတယ
bogo, well, lundi, and now my nappy yaw day, so be the jusare bogori, a dinyang ada, a man, a lo mamma buzo, and eddy bogori, a dinyang ma be don't need us, so be the dilup yora will ever nap here, lam can I move. Narco, do I do ye a mean little so to me a soak behind be the kaido, eat a me what this and moga minyang are you, a man can zone, do me are you, a ma zone, so be the dilup yora will ever, eh? Nga phaya lem ma khan nai mu so pi lo di lo maing ja de di dutiya pogo ne patat pi lo di deva sakku abinyin ya pogo pyo ja de saka ri de ma myat swa phaya lak khana ga tak khu de be shi de lem ma khana pa na khu lo le khu shi de no ke now tatiya pogo si set twa lai ya aw khu lo be tamana byamana ta u u Jadi turun sendat uu, mangkanya nila ni, tama tak kama dah ni, gua bawa bawa mama juzah atau lain dah. Soalnya tadi sih dia tama di dekhu yah eh, dewa seku bingung yah. Tu hari tu dewa seku bingung ni cila itu. Hari ni mau buat mana tu serai dia gua biu cim biro.
ကွယ်လွန်သေးရဲ့နောက်မှာနတ်ပြည်သူကတိရောက်နေတဲ့ပုံကိုယ်ကိုသွားပြီးတော့မြင်တယ်မြင်တော့သူကဘယ်လိုပြောတော့ဟာသူစရိုက်ဆိုတာရှိတယ်ကုသိုလ်သူစရိုက်ဆိုတာရှိတယ်ကုသိုလ်သူစရိုက်ရဲ့အကျိုးဆိုတာရှိတယ်ဆိုပြီးတော့ဒီလိုပြောကြတယ်ငါဆိုလို့ရှိရင်ငါရဲ့အဘိညာဉ်စွမ်းရည်တတ်တည်နေဟောဒီပုံကိုယ်ကိုမြင်လိုက်တယ် ဒီမြတ်မအဝါမှာသူစရိုက်၁၀ပါးကိုပြုကျင့်ပြီးတော့ကွယ်လွန်သေးရဲ့နောက်မှာနတ်ပြည်သူကတိရောက်နေတာကိုငါမြင်ရတယ်ဆိုပြီးတော့ဒီလိုပြောကြ။အဲ့ဒီနောက်ကုသိုလ်သူစရိုက်ပြုကျင့်တဲ့ပုံကိုယ်ကြီးမှန်သမျှအားလုံးကွယ်လွန်သေးရဲ့နောက်မှာနတ်ပြည်သူကတိပဲရောက်ရမယ်ဆိုပြီးတော့ဒီလိုပြောကြ။အဲ့ဒီလိုကွယ်လွန်သေးရဲ့နောက်မှာနတ်ပြည်ရောက်ရမယ်ဆိုပြီးတော့ဒီလိုယူဆတဲ့တမနာပြန်မန
ပြီးတော့ငါအယူသာအမှန်သူများအယူကတော့အမှားကြီးပဲဣဒမေဝတစ္ဆံမောကမင်းညာဆိုပြီးတော့ဒီလိုယူဆတယ်ဒါကနံပါတ်3ဒိဗ္ဗစကုအဘိညာဉ်ရှင်ကနံပါတ်3ပုဂ္ဂိုလ်ရဲ့အကြောင်းကိုသူ့ရဲ့ဉာဏ်နဲ့မြင်ပြီးတော့ပြောတာပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းပဲမြတ်စွာဘုရားကမိန့်ကြားပါတယ်ဟောဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့လည်းပဲတဲ့သူပြောတဲ့စကားတွေထဲမှာ ကောင်းမှုကုသိုလ်တုစရိုက်ဆိုတာရှိတယ်တုစရိုက်ရဲ့အကျိုးဆိုတာရှိတယ်ဆိုတာငါဖရာလက်ခံပါတယ်ငါဒိဗ္ဗစကုအဘိညာဉ်နဲ့ကုသိုလ်တုစရိုက်တွေကိုပြုကျင့်ပြီးတော့နတ်ပြည်ဒုက္ကဋိရောက်ရတဲ့ပုံကိုမြင်ရတယ်ဆိုပြီးတော့ဒီလိုပြောတာကိုလည်းပဲငါဖရာလက်ခံပါတယ်ကုသိုလ်တုစရိုက်ပြုကျင့်ရတဲ့ပုံကိုယ်ရှင်မှန်သမျှအကုန်လုံးကွယ်လွန်သေးရဲ့နောက်မှာအေကံနတ်ပြည်ဒုက္ကဋိပဲရ
ကျင့်တဲ့ပုံကိုယ်ရမှန်သမျှအားလုံးကွဲလွန်တည်းရဲ့နောက်မှာနတ်ပြည်ဒုက္ခတိရောက်ရမယ်ဆိုပြီးတော့ဒီလိုလက်ခံယုံကြည်ကြတဲ့ပုံကိုယ်ရဲ့ပုံကိုယ်ရဆိုရင်မှန်ကန်တဲ့အသိဉာဏ်ရှိကြတဲ့ပုံကိုယ်ဖြစ်တယ်အဲ့ဒီလိုမှမဟုတ်ဘူးဆိုလို့ချင်းအဲ့ဒီပုံကိုယ်ရအသိဉာဏ်မှားပြီးတော့နေတာဒီလိုပြောတာကိုလည်းပဲငါဖျားလက်မခံနိုင်ပါဘူးနော်ဟောနောက်တစ်ခုသူကသူ့ရဲ့အ
ဒီနံပါတ်3စတိတူတော်စင်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကလက္ခဏာကနှစ်ခုပဲလက်မခဏာကသုံးခုရှိတယ်เนาะကဲနောက်တစ်ခုဆက်ပြီးတော့သွားကြအောင်ဆိုဒီအတိုင်းမဲ့ယတိတူတော်စင်တူတမနာဗျာမနာတူသူ့ရဲ့အဘိညာဉ်စွမ်းအားနဲ့ ဒီမျက်မှောက်ဝမှာကုသိုလ်တုစရိုက်တွေကိုပြုကျင့်ပြီးတော့ကွယ်လွန်သည့်ရဲ့နောက်မှာဘယ်ရောက်နေတာကိုမြင်ရတော့အဘယ်ဒုက္ကဋိရောက်နေတာကိုသွားပြီးတော့သူမြင်ရမြင်ရတော့သူကပြောတယ်ဟာကုသိုလ်ကောင်းမှုတုစရိုက်ဆိုတာမရှိပါဘူးတုစရိုက်ရဲ့အကျိုးဆိုတာမရှိပါဘူးငါဟာဆိုလို့ရှိရင်ငါရဲ့ဉာဏ်နဲ့မြင်ရတယ်ဒီမျက်မှောက်ဝမှာကုသိုလ်တုစရိုက်တွေကိုပြုကျင့်ပြီးတော့ကွယ်လွန်သည့်ရဲ့
ကိုပြုတ်ခြင်းနဲ့ပုံကိုယ်ဒီအာလုံကွဲလွန်သေးရဲ့နောက်မှာအကုန်လုံးအပေဒုက္ခတိပဲရောက်ရတယ်ဆိုပြီးတော့ဒီလိုပြောတာကိုလည်းဒီလိုလည်းပဲပြောတယ်နောက်တစ်ခုကအဲ့ဒီလိုယူဆမှလည်းပဲမှန်ကန်တဲ့အယူဆဖြစ်တယ်အဲ့ဒီလိုမှမယူဆဘူးဆိုရင်မှားရွင်းတဲ့အယူဆဖြစ်တယ်နောက်တစ်ခုသူကပြောတယ်ငါအယူတာအမှန်သူများအယူအမှားဆိုပြီးတော့လည်းပဲဒီလိုပြောကြတယ်တဲ့နံပါတ်၄ယတိသူတော်စင်ကပေါ
तू प्योर है जगारी रे माँ कुदो दूसरा ही सुराले बे मशीबु कुदो दूसरा ही अचू सुराले बे मशीबु सुरांगा प्या ले मखामु तू का तू ये न्याने तू ये देवासे को बे न्याने डिम्या मावा माँ कुदो दूसरा ही डिप्यूजियन पीरो क्वेलोंडी ये नाम नबी दुगड़ी याव निरा हैं अबे दुगड़ी याव पीरो नियारा मियारे सुरागोले बे गा प्या अरागुरा गा प्या लखाने नाउ रे तू प्योर है जगारे माँ सोलो चीन कुदो दूसरे प्यूजिन ने बोगोरी मान ना मिया आलों को लों दिए ना मा अबे डोगडी याव या में सुरा गोले बे ना पया लम कामु ऐ लो यूसा सिजारे बोगोरी का मांगने यूसा सिजारे बोगोरी
ไอ้โลมาไม่อยู่ซาบุส่วนยังมันกันเนี่ยที่เนี่ยชี้จ่าได้ปกติสูบีโร่ที่ลูกพี่นี่ดาวก็เลยเป็นงาพยาเลมขามูอ๋อน่าสงตัวก็ตัวเยอะอยู่ซาก็ส่วนส่วนมีการให้บีโร่อีดามีวัดเดชสมองกันมีเงาอยู่ดามันตัวมีอยู่มาสูบีโร่ที่ลูกพี่ดาวก็เลยเป็นงาพยาเลมขามูเด้อ ไอ้หนึ่งนับไปเลยยี่สิบตัวสิบปีอะไรเนี่ยปัตตาบีโร่เลยแบบมีอาสวาบีอะไรขนาดก็จะเช็ดเทวีสิเลยแล้วมันขนาดก็เป็นเช็ดสิโร่ลีเจสิเลยเนาะไอ้หนึ่งเดี๋ยวเราจะช่วงงบีโร่จีเมสโลจีนปัตตามาตัวสิงห์อ่ะพี่เลยอากูดูดูสไลด์ลงจูเร่ปกติมันน่ะมีอาลูอากงลงอเป็ดทุกทีไปยาวไป ดูที่ยาบอกกูการอ่ะกูดูดูสไลด์ลงจูเร่บอกกูเลยอาลงก้องยาตุกตีไปยาวยามแต่ที่ยาบอกกูการอ่ะกูดูดูสไลด์ปิ้วจีเนี่ยบอกกูเลยอาลงก้องยาตุกตีไปยาวยามสิ่งที่ยาบอกกูการอ่ะกูดูดูสไลด์ปิ้วจีเนี่ยบอกกูเลยอาลงอเป็ดดุกตีไปยาวยามเสบิโร่ตัวมีนาลีกูตัวเวสเวสเวมีมีจีพี่บิโร่นี่ละ สระอุจิโนตการมามีมันกันเนี่ยสบิดอพิโรยาบมาละไม่เอาเนาะอุจิโนงเงี้ยรงอ่ะยามาซาติงอ่ะติงอะไรยามาซาพัสอะไรมาปาร์ได้บ่เนาะมีมีปูน่าชาวยาวจ้องสานุเซนิโอซันเนี่ยมีซามีเดบโกก้าเซนสระก็ที่เวสีเนี่ยดูเรสบิดอที่ลูกพี่วันไปซามีเดบโกก้าเนี่ยยี่เนี่ยดูเรสบิดอส่วนส่วนมีมีพี่เลยเนาะ ในเวลาสามีเด็กบอกว่าจะต้องยินเนี่ยดูเรื่องสบิดอที่ลูกส่วนส่วนมีมีพี่เลยกูมีน้าอู๋เว้ยกูตีด่าเลยกูเว้ยงาอามีแม่อามาแม่ตุ้มยามีมันตุ้มยาอากงโน่อามาจีเว้ยสบิดอส่วนส่วนมีมีพี่เลยนี่เลยส่วนมันก็มาละมันกันอู๋เนาะอ๋อน้าอู๋ประมาณกูจีดีเลยอู๋เจ้าเนาะเป้าเป็นสระก็เป็นลูกเป็นน้องสบิดอส่งซะส่งซะน้าเป้าเป็นสระ เป้าเป็นสระก็มันมีบุเรบกูก้าเป้าเป็นจังตีเจนเนี่ยใครรอมีบุเรบกูตัวบิดอมีเลยมีเลยใครจะรอเป้าเป็นสระก็เรนอ๋อสามารถแค่นู้มีลองติงกูดูโลจีว่าเมื่อเดียบิดอนี่ละสบิดอที่ลูกพี่น้าเดียวตัวบิดอมีเลยใครจะรอเอ้ยไอ้ลูกหูมารูเป้าเป็นสระนี่เย่บิดอนี่ละตอนที่เนี่ยดูเลยสบิดอพี่อ๋อน้าเดียวตัวบิดอมีเลยเป้าเป็นสระก็เอ้ยไอ้ลูกหูมารูเป้าเป็นสระก็เนาะอดีตเดียวเลยเนี่ยเนาะกูเป็นโนลูบารูโลอดีตเดียวเลยเนี่ยสบิดอที
ဘေးရာဒီမှာအတီးတီးတယ်ဘေးရာဒီမှာအရွက်တွေစိတ်ပြီးတော့စိတ်ညှို့ပြီးတော့နေတယ်ဆိုတာသူတို့ပြည့်ပြည့်စုံစုံသိကြရလားမသိဘူးမသိတဲ့ခါကျတော့ကိုမြင်တာကိုပဲဆွဲပြီးတော့ပြောပြီးတော့နေကြတာမြတ်စွာဘုရားအဲ့ဒါမျိုးကိုလက်မခံဘူးကိုမြင်တာကိုပဲတီးပြီးတဲ့ခါကျတော့ဆွဲဆွဲမြဲမြဲပြောနေတာကိုဣဒ္ဓမေဝတစ္ဆံမောကမေညာလို့ဒီလိုခေါ်တယ်နော်ဒိဋ္ဌိတွေထဲမှာဆိုရင်ဣဒ္ဓ
ှိစေတော့အဲ့တော့ဒီမှာဦးဇင်းတို့တရားမှများမျက်စိလဲစရာလည်းပဲကောင်းတာပေါ့နော်နံပါတ်၁ပုဂ္ဂိုလ်အကုသိုလ်ဒုစရိုက်တွေလွန်ကျူးတယ်အပေဒုက္ခတိရောက်တယ်တို့နားလဲပြီးတော့နေတာပဲနော်ဒါတို့လက်ခံပြီးတော့နေတယ်နံပါတ်၃ပုဂ္ဂိုလ်ကုသိုလ်ဒုစရိုက်ပြုကြည့်တယ်ပြုကျင်တယ်ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ဒုက္ခတိရောက်တယ်ဒါလည်းပဲတို့လက်ခံပြီးတော့နေတာနံပါတ်၂ပုဂ္ဂိုလ်နဲ့နံပါတ်၄ပုဂ္ဂိုလ်ကျတော့မျက်စိလဲစရာအကောင်းသွားပြီနော်အကုသိုလ်ဒုစရိုက်တွေပြုကျင်တယ်ကွယ်လွန်သည့်ရဲ့နောက်ပဲရောက်နတ်ပြည်ရောက်တယ်အကုသိုလ်ဒုစရိုက်တွေပြုကျင်တယ်၊ကွယ်လွန်သည့်ရဲ့နောက်ပဲရောက်တော့အဘယ်ဒုက္ခတိရောက်တယ်ဆိုဟောဒုက္ခပဲတို့လက်ခံထားတာရင်းနဲ့တော့အကုန်လုံးပြောင်းတည်ပြောင်းမြန်နေဖြစ်ကုန်ပါပြီဆိုပြီးတော့နော်မျက်စိလဲစရာတွေဖြစ်ကုန်တာပေါ့နော်မြတ်စွာဘုရားကအဲ့ဒီကံတွေနဲ့ပတ်သက်ပြီးတော့မျက်စိလဲစရာဖြစ်တဲ့အတွက်ဟောဒီတုတ်တန်ကိုဟောကြားပြီးတော့ထားတာဒါကြောင့်မို့ဦးဇင်းတော်တရားရမများအကြောင်းအရာတစ်ခုကိုသိပြီဆိုရင်ပြည့်ပြည့်စုံစုံသိမှကောင်းတယ်မပြည့်မစုံသိတယ်ဆိုရင်အလွန်အန္တရာယ်မများဘူးလားခေါဏယသိတွေဟာဆိုလို့ရှိရင်ကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးကိုပြည့်ပြည့်စုံစုံမသိဘူးသူတို့ရဲ့ဒိဗ္ဗစကုအပိညာဉ်လေးနဲ့မြင်မြင်သမျှလေးကိုပဲကိုမြင်တာပဲအမှန်အကန်ဆိုပြီးတော့ဆွဲဆွဲမြဲမြဲကြီးယူလိုက်တာနော်
သူများတွေကဘလို့မြင်ပြီးတော့နေတယ်လဲဆိုပြီးတော့ညှိနှိုင်းမှုမရှိဘူးဒါကမှားတာမျက်မှောက်မှာဆိုလို့ရှိရင်လည်းပဲဥစဉ်တို့တက္ကရာမများကိုယ့်အယူဆနဲ့ကိုယ့်အမြင်နဲ့ပဲနင်းကန်ပြီးတော့ဝေဖန်ပြီးတော့လေကန်းနေကြတာမပေါ်ဘူးလားပေါ်တာပဲနော်အဲ့တော့မြတ်စွာဘုရားကဒီနေရာမှာဘလို့မိန့်ကြားလိုက်တော့ဆိုတော့ပုဂ္ဂိုလ်၄ယောက်ထဲကနံပါတ်၁ပုဂ္ဂိုလ်မြတ်မောဘုရားမှာအကုသိုလ်ဒုစရိုက်တွေပြုကျင့်ပြီးတော့ကွယ်လွန်သေးတဲ့နောက်မှာအပေဒုက္ခတိရောက်တဲ့ပုဂ္ဂိုလ်ဆိုတာเนาะမှတ်မိတယ်เนาะအေးမြတ်မောဘုရားမှာအကုသိုလ်ဒုစရိုက်တွေလွန်ကျူးပြီးတော့သူဟာကွယ်လွန်သေးတဲ့နောက်မှာဘယ်ရောက်တာတော့အပေဒုက္ခတိရောက်တာအပေဒုက္ခတိရောက်တယ်ဆိုတာတဲ့အရှင်ကလှုပ်ခဲတာကြောင့်လဲရောက်နိုင်တယ်နောက်မှလုတ်တဲ့ကံကြောင့်လဲရောက်နိုင်တယ်ကွယ်လွန်ကံဤမှာစောက်တီလိုက်တဲ့မိစ္ဆာဒိဋ္ဌိအယူမှားကြောင့်လဲရောက်နိုင်တယ်စာတန်ပေတန်နဲ့ပြောမယ်ဆိုလို့ရှင်တော့နော်ပုပ်ပေကတကံပစ္ဆာကတကံနဲ့မရဏာတန်နကံပေါ့အရင်ကပြုခဲ့တဲ့ကံကြောင့်လဲပဲရောက်နိုင်တယ်နောက်မှပြုတဲ့ကံကြောင့်လဲရောက်နိုင်တယ်နောက်တစ်ခုကဘာတော့ကွယ်လွန်ကာနီးမှာစောက်တီလိုက်တဲ့မိစ္ဆာဒိဋ္ဌိကြောင့်လဲရောက်နိုင်တယ်ခုနပထမယသိသူတော်စင်ကသူ့ရဲ့ဒိဗ္ဗစက္ကုဘိညာဉ်နဲ့မြင်တယ်လေအာဟုသူဒုစရိုက်တွေလွန်ကျူးပြီးတော့နေတဲ့ပုဂ္ဂိုလ်တဲ့ကွယ်လွန်သေးတဲ့နောက်မှာအပေဒုက္ခတိရောက်တယ်ဆိုသူမြင်လိုက်တယ်အဲ့တော့အပေဒုက္ခတိရောက်တာကသူမြင်တဲ့အကုသိုလ်ဒုစရိုက်ကြောင့်ရောက်တာဟုတ်ချင်မှဟုတ်မယ်ပေါ့နော်အရှင်တော့ငါလှုပ်ခဲ့တဲ့ဆိုကြပါစို့လူတူတယောက်သူများအသက်ကိုတတ်ပြီးတော့နေတာမြင်လိုက်တယ်ပေါ့ तू ကမြင်တော့ तू ကစိတ်ဝင်စားပြီးတော့ဒီလူကိုမှတ်ထား तू ကွယ်လွန်တော့ဘယ်ရောက်တာပါလိမ့်တော့ဆိုကြည်လိုက်တဲ့ခါကျတော့ဟောအပေဒုက္ခတိရောက်တာဟာဟုတ်တယ်ဟေးအကုသိုလ်ဒုစရိုက်လှုပ်တဲ့ပုဂ္ဂိုလ်အပေဒုက္ခတိရောက်တယ်ဆိုတာဟုတ်တယ်ဟေး तू ကပြောလိုက်တာနော်အမှန်ကတော့အဲ့ဒီအပေဒုက္ခတိရောက်တာသူမြင်တဲ့အကုသိုလ်ဒုစရိုက်ကြောင့်ရောက်တာဟုတ်ချင်မှဟုတ်မယ်အဲ့ဒီဒုစရိုက်ကိုသူမြင်တဲ့ဒုစရိုက်ကိုလွန်ကျူးတာရဲ့အရင်ကလွန်ကျူးခဲ့တဲ့ဒုစရိုက်ကြောင့်ရောက်တာလည်းပဲဖြစ်ချင်းဖြစ်နိုင်တယ်သူမြင်တဲ့ကံရဲ့နောက်မှလှုပ်တဲ့ဒုစရိုက်ကြောင့်အပေဒုက္ခတိရောက်တာလည်းပဲဖြစ်ချင်းဖြစ်နိုင်တယ်ကွယ်လွန်ကနီးမှာစွဲမြဲပြီးတော့သွားတဲ့အယူမှားမှုမိစ္ဆာဒိဋ္ဌိကြောင့်ရောက်တာလည်းပဲဖြစ်ချင်းဖြစ်နိုင်တယ်တဲ့ယခွန်းနာကသူမြင်တဲ့ကံကြောင့်ရောက်တယ်ဆိုပြီးတော့အသေးပြောလို့ရမလားမရဘူးတဲ့မြတ်စွာဘုရားကနော်အဲ့တော့ဒီဘဝမှာပြုတ်လုံလိုက်တဲ့မကောင်းမှုအကုသိုလ်ဒုစရိုက်တွေကတော့တဲ့ဘယ်လိုတုံးဆိုရင်မျက်မှောက်ဘဝမှာခံစားခြင်းလဲခံစားရပေလိမ့်မယ်ဒိဋ္ဌဓမ္မဝေဒနိယနော်ဒုတိယဘဝမှာခံစားခြင်းလည်းပဲခံစားပေရပေလိမ့်မယ်ဥပပိစဝေဒနိယပေါ့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအလှဲ့ကြတဲ့အခါကာလမှာခံစားခြင်းလည်းခံစားရပေလိမ့်မယ်ဆိုပြီးတော့မြတ်စွာဘုရားကံနေနဲ့ပတ်သက်ပြီးတော့ခွဲခြားပြီးတော့ပြောတာအဲ့တော့ခုနကယသိကမြင်တာသူတော်စင်ကမြင်တာကဘာပဲမြင်တော့ဆိုလို့ရှိရင်ဘာပဲမြင်တော့ဒီပုပ်ကိုလွန်ကျူးပြီးတော့နေတဲ့အကုသိုလ်ကိုမြင်တယ်။ကွယ်လွန်သေးတဲ့နောက်မှာအပေဒုက္ခတိရောက်တာဒါပဲမြင်နော်။မြတ်စွာဘုရားကတော့ဒီပုပ်ကိုအကုသိုလ်ဒုစရိုက်တွေလွန်ကျူးနေတာလည်းပဲမြင်တယ်။အဲ့ဒီအရင်တုန်းကလှုပ်ခဲ့တဲ့မကောင်းမှုတွေကိုလည်းပဲမြင်တယ်။အဲ့ဒီနောက်မှာလှုပ်ခဲ့တဲ့မကောင်းမှုတွေကိုလည်းပဲမြင်တယ်။ကွယ်လွန်ကနီးမှာစောက်တည်တဲ့မကောင်းမှုနော်။မိစ္ဆာဒိဋ္ဌိဆိုတာဒီလိုရှိတယ်ဆိုတာလည်းပဲမြင်တယ်။မမြင်ဘူးလား။မြင်တယ်ယခွန်နာကယသိတွေသူတော်စင်တွေမြင်လာတဲ့ပို့ပြီးတော့မြတ်စွာဘုရားကမြင်တယ်ယသိကအကြောင်းကံနဲ့ပတ်သက်ပြီးတော့တစ်ခုပဲမြင်တယ်မြတ်စွာဘုရားက၄ခုအထိမြင်သွားတဲ့သဘောပေါ့နော်သူမြင်တာကိုလည်းပဲမြင်တယ်သူမြင်တာရဲ့အရင်လှုပ်တာကိုလည်းပဲမြင်တယ်သူမြင်တာရဲ့နောက်မှလှုပ်တဲ့ကံကြောင့်ဆိုတာလည်းပဲမြင်တယ်ကွယ်လွန်ကံဤမှာဟောစောင့်တည်လိုက်တဲ့မိစ္ဆာဒိဋ္ဌိကြောင့်ဆိုပြီးတော့ဒီလိုလည်းပဲမြင်တယ်မြတ်စွာဘုရားကမြင်လိုက်တာဘယ်နှခုတောင်မြင်လိုက်တော့လေးခုလောက်တောင်မြင်လိုက်တယ်နော်ဟိုအကျိုးတရားအနေနဲ့ပြောမယ်ဆိုလို့ရှိရင်သူကတော့ခုနကဒုတိယဘဝမှာအကျိုးပေးတာတစ်ခုပဲမြင်လိုက်တယ်နော်အကုသိုလ်ဒုစရိုက်ကြောင့်ဟာအပေဒုက္ခတိရောက်တယ်ဟာဆိုပြီးတော့ဒုတိယဘဝမှာအကျိုးပေးတာပဲမြင်တယ်မြတ်စွာဘုရားကတော့မဟုတ်ဘူးဒီကံတွေကမျက်မှောက်ဘဝမှာအကျိုးပေးတဲ့ဟာတွေလည်းပဲရှိတယ်ဒုတိယဘဝမှာအကျိုးပေးတာတွေလည်းပဲရှိတယ်
တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းလည်းပဲအကျိုးပေးတတ်တာတွေရှိတယ်ဆိုပြီးတော့ဒီလိုကွဲကွဲပြားပြားခွဲခွဲခြားခြားတည်တော်မူတယ်တဲ့အဲ့ဒါဒီပင်ဦးဇင်းတို့တရားဓမ္မများမြတ်စွာဘုရားရဲ့မဟာကမ္မဝိပင်ကကံတရားတွေကိုခွဲချမ်းပြီးတော့သိမြင်တတ်တဲ့ကြီးကျယ်တဲ့ဉာဏ်တဲ့တာမင်ညပုဂ္ဂိုလ်တွေမြင်တာနဲ့တူရဲ့လားမတူဘူးဒါကြောင့်မို့မြတ်စွာဘုရားကပြောတာဟာသူတို့ပြောတာငါဘုရား
တမျိုးတဲ့သူတို့မြင်တာကတမျိုးဒါကြောင့်မို့ငါဖျားလက်မခံတာဆိုပြီးဒီလိုမိန့်ချာဒုတိယပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့လည်းပဲအာကုသိုလ်ဒုစရိုက်တွေကိုလွန်ကျူးတယ်သို့တော်လည်းပဲသူဟာကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ဒုက္ကဋိရောက်တယ်ဟောဒီလိုပုဂ္ဂိုလ်ကလည်းပဲရှိတတ်သေးတယ်ဆိုကြပါစို့သူတို့ပြောတဲ့အတိုင်းအကုသိုလ်ဒုစရိုက်လွန်ကျူးတဲ့ပုံကိုယ်ရင်မှန်သမျှအကုန်လုံးအပေးကြီးပဲရောက်ရမယ်ဆိုလို့ရှိရင်တမ္ပဒါတိကတို့နတ်ပြည်ရောက်เสียရှိသေးလားမရှိနိုင်တော့ဘူးတမ္ပဒါတိကဆိုလို့ရှိရင်ရာဇဂျိုကအာနာပကွက်သားဒေမိတ်ကြတဲ့ပုံကိုယ်တွေကိုသူကဓောက်ဖြုတ်ပြီးတော့ပေးရတဲ့တာဝန်ဓောက်ဖြုတ်တယ်ဆိုတာခုခေတ်လိုလိုပြောတာပါသူခေတ်တုန်းကတော့ဓာတ်နဲ့ခုတ်တက်ပြရတာပေါ့နော်အဲ့တော့တေမိန်ကြတဲ့ပုံကိုယ်တွေကိုတတ်ရတယ်လူပေါင်းများစွာတွေတတ်ရတယ်အကုသို့ဒုစရိုက်တွေလွန်ကျူးနေတာသို့တော်ကွယ်လွန်ခါနီးနေကြတော့အရှင်သာရိပုတ္တရာကိုစွန့်ကပ်လိုက်ရတယ်တရားနာရတယ်အဲ့ဒီနေ့မှာတိုက်တိုင်ဆိုင်ဆိုင်ကွယ်လွန်နေတုတိတာနတ်ပြည်ရောက်တယ်ဒါမျိုးကလည်းမရှိဘူးလားရှိတယ်လေဒီခေါဏကသူတို့ပြောတဲ့အတိုင်းဆိုရင်အကုသို့ဒုစရိုက်တွေလွန်ကျူးတဲ့ပုံကိုယ်တွေမှန်သမျှအကုန်လုံးအပေဒုက္ခတိကြီးပဲရောက်ရမယ်ဆိုလို့ရှိရင်哦ဒီလိုတမ္ပဒါတိကတို့ဆိုလို့ရှိရင်ဒါနတ်ပြည်ဒုက္ခတိရောက်เสียမရှိတော့ဘူးပေါ့နော်အဲ့တော့ကံနေရဲ့သဘာဝကိုသူတို့ကွဲကွဲပြားပြားခွဲခွဲခြားခြားနားမလဲတာပေါ့နော်ကံနေအကျိုးပေးစဉ်ကာလအနေနဲ့ပြောမယ်ဆိုလို့ရှိရင်ဥစဉ်တို့တက္ကရမများအဘိဓမ္မာသင်ကြားတဲ့ပုံကိုယ်တွေသိတဲ့အတိုင်းပဲကံနေဟာပုံကိုယ်တူတူကရုကကံရှိတယ်ဆိုရင်အမေတ္တအဖေတ္တယဟန္တာတ္တဖျားရှင်ကိုသွေးသိမ့်တရားလှုပ်တဲ့တန်ခါသိမ့်ခွဲတဲ့ကံဆိုပြီးတော့ဒီလိုကရုကကံမျိုးကုသိုလ်ဘက်ကရူပဝဆရကံအရူပဝဆရကံမျိုးဒီကံမျိုးရှိတယ်ဆိုလို့ချင်းအဲ့ဒီကံကအရင်ဆုံးအကျိုးပေးတယ်အဲ့ဒီကံမှမရှိဘူးဆိုလို့ရှိရင်ဘယ်ကံကအကျိုးပေးတော့အာတန်ကံကအကျိုးပေးတယ်ဘယ်ကံကအကျိုးပေးတာတော့အာတန်ကံဆိုတာကကွယ်လွန်ခါနီးမှလှုပ်လိုက်ရတဲ့ကံတသက်လုံးကမကောင်းမှုအကုသိုလ်တွေလှုပ်ခြင်းလှုပ်ထားပါစေအဲ့ဒီပုံကိုကွယ်လွန်ခါနီးမှကုသိုလ်ကောင်းမှုလုံးမိသွားတယ်ဆိုရင်လည်းပဲနတ်ပြည်ရောက်သွားနိုင်တယ်ကြားလားဒါကြောင့်မို့ဦးဇင်းတို့တက္ကရာမများတိတ်အရေးကြီးတယ်လူမမာပြုစုကြတဲ့ပုံကိုယ်တွေဆိုရင်နော်လူမမာနာနေရတဲ့ပုံကိုယ်တွေဆိုလို့ရှိရင်လူမမာကုသိုလ်ရအောင်ပြောပေးရတယ်နော်လူမမာအခြေအနေမကောင်းဘူးဆိုလို့ရှိရင်ကုသိုလ်ရအောင်ပဲပြောပေးရတယ်ဘေးကနေပြီးတော့မဟုတ်တရုပ်စကားတွေမပြောရဘူးနော်အမွေစကားတွေဘာတွေမပြောရဘူးအဲစေးလည်းပဲမလာဘူးသွားတော်မယ်ထမရဲ့ဒီလိုစကားတွေမပြောရဘူးကုသိုလ်ရအောင်ပဲပြောပြီးတော့ပေးရတယ်ဘယ်တော့ကဘာကုသိုလ်လုပ်ခဲ့တယ်ဘယ်တော့ကဘာကုသိုလ်လုပ်ခဲ့တယ်အမေတရားနာအောင်မလားဖခင်ဆုံးကတ်အောင်မလားအမေအတွက်ဖခင်မိပူဇော်ထားတယ်စသည်အပြင်ဒီလိုပြောရတယ်နော်အဲ့တော့တသက်လုံးကအကုသိုလ်တွေလှုပ်ထားအောင်တော့ကွယ်လွန်ကနေမှကုသိုလ်လုပ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာကုသိုလ်ကံကအကျိုးပေးပြီးတော့သွားတယ်နတ်ပြည်ဒုက္ခတိရောက်တတ်တယ်နော်တခါတရားတသက်လုံးကကုသိုလ်ကောင်းမှုတွေလှုပ်ထားအောင်တော့ကွယ်လွန်ကနီးမှာအယူတွေပါတယ်တိမ်ဆောင်ပြီးတော့မကောင်းမှုအကုသိုလ်လုံးမိပြီးတော့သွားပြီဆိုလို့ရှိရင်လည်းပဲအဲ့ဒါအဲ့ဒီမကောင်းမှုအကုသိုလ်ကံကအရင်အကျိုးပေးပြီးတော့အပေဒုက္ခတိရောက်တတ်တယ်အဲ့ဒါမျိုးကိုတက္ကရာမများအာတန်ကံလို့ဒီလိုခေါ်တယ်ဘာကံလဲတော့အာတန်ကံဆိုတာကကွယ်လွန်ကာနီးလှုပ်တဲ့ကံကွယ်လွန်ကာနီးပြန်လဲအမှတ်ရတဲ့ကံဒီလိုကံမျိုးကိုခေါ်တာနော်အဲ့ဒီကရုကကံလည်းမရှိဘူးအာတန်ကံလည်းမရှိဘူးဆိုလို့ရှင်တော့ဘယ်ကံကအကျိုးပေးတော့အာစိန်ကံကအကျိုးပေးတယ်ဘယ်ကံကအကျိုးပေးတော့ဓမ္မအာစိန်ကံအလှရှင်များဆိုတာအာစိန်ကံကုသိုလ်ဆိုတာအလှရှင်တွေပြောတာမှာဘလို့ကံခေါ်နော်အာစိဏကံဆိုတာအမြဲတမ်းလက်ကျက်ပြုတ်ပြီးတော့နေတဲ့ကံနေစဉ်နေစဉ်ဖရာနော်ရှ िख ိုးတယ်ဖရာစီမီပူဇော်တယ်ဆိုကြပါစို့ဒီအလှရှင်တွေဆိုလို့ရှိရင်ဆွန်လောင်းသင်ဖြစ်မြောက်ဖို့ဆိုပြီးတော့နေစဉ်နေစဉ်အတော့တတ်မှတ်ထားတဲ့အတိုင်းတာအတိုင်းပိုက်ဆံတွေပါတွေစုစုပြီးတော့လောင်းတယ်ထဲ့တယ်လှူတယ်ပေါ့နော်အဲ့ဒါမျိုးအလေးအကျင့်လုပ်ပြီးတော့နေတဲ့ကံကိုဘာကံလို့ခေါ်တော့အာစိဏကံလို့ဒီလိုခေါ်တယ်
ပုဂ္ဂိုလ်တို့တရားကရုက္ကကံလည်းမရှိဘူးအာတန္တကံလည်းမရှိဘူးဆိုရင်အဲ့ဒီအာစိဏကံကကျိုးပေးတယ်အဲ့ဒီအာစိဏကံကအလွန်တရာအာကိုစရာကောင်းတယ်ကြလားအာစိဏကံကအဲ့ဒီအာစိဏကံဒီဖြင့်ကွယ်လွန်ကဏီမှာတတိယလည်းမဆိုရင်အာတန္တကံပြန်ပြီးတော့ဖြစ်သွားနိုင်တယ်နော်ကဲရှိသေးတော့ပြောချင်တာကအာကုသိုလ်တွေတသက်လုံးလှုပ်ထားတဲ့ပုဂ္ဂိုလ်လည်းပဲကွယ်လွန်ကဏီမှာကုသိုလ်ကောင်းမှုလုပ်လိ
ဒီတော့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 
ပြောတော့မထင်ဘူးဆိုရင်အမေနာသွားရင်အဖေနာသွားရင်မျက်ရည်တုတ်သွားကြလားစကားပြောပြီဆိုရင်တော့မှငိုလမ်းပါနဲ့မပြောနဲ့ပြုံပြုံရွှင်ရွှင်နဲ့ကုသိုလ်ဖြစ်စေတဲ့တဲ့စကားလားပြောနော်မဟုတ်တဲ့စကားတွေပြောပြီးတော့နေမယ်အမွေစကားတွေပါတွေပြောပြီးတော့နေမယ်ဆိုရင်ကို့အမေအဖေငရဲကြအောင်အပေရောက်အောင်တွန်းချတာနဲ့မတူဘူးလားအဲတူတယ်တတိထားစရာပဲနော်ကဲရှိစေတော့ခုနကဟာကိုပြန်ပြီးတော့ကောက်ရအောင် เนี่ยมาနံပါတ်2ပုဂ္ဂိုလ်ကဘယ်လိုတော့ဆိုလို့ရှိရင်မြန်မာဘုရားမှာအာကုသိုလ်ဒုစရိုက်တွေတော့ပြုခြင်းသို့တော်လည်းပဲကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်သူကတိကိုရောက်တယ်အဲ့ရောက်တယ်ဆိုတာကယခေါနာကဒုစရိုက်အာကုသိုလ်ကြောင့်ရောက်တာမဟုတ်ဘူးဘာကြောင့်ရောက်တာတော့ဆိုရင်ယခေါနာကသူ့ပြုတ်ပြီးတော့နေတဲ့ဒုစရိုက်အာကုသိုလ်ရဲ့အရင်သို့မဟုတ် သောမဟုတ်ကွယ်လွန်ကဏီမှာစောက်တည်ခဲ့တဲ့တမ္မာဒိဋ္ဌိကုသိုလ်ကံကြောင့်ရောက်တာအဲ့ဒါကိုယခေါနာကဒုတိယဒိဗ္ဗစကုအဘိညာဉ်ရတဲ့ပုဂ္ဂိုလ်ကကောင်းကောင်းကြီးသိရလားမသိဘူးမသိတော့သူကဘယ်လိုတော့ဆိုဟာအာကုသိုလ်ဒုစရိုက်တွေလောက်တာတောင်မှကွာနတ်ပြည်ရောက်တယ်ဟာဆိုတော့ဒီလိုကြီးသွားပြီးတော့နော်သူမြင်တာလေးကိုပဲအစွဲအမြဲကြီးဆွဲဆွဲပြင်းပြင်းကြီးပြောလိုက်တော့ဦးဇင်းတို့တရား
အကုသိုလ်ဒုစရိုက်လုံနေတဲ့ပုဂ္ဂိုလ်ဟောနတ်ပြည်ရောက်တဲ့ဟာဆိုပြီးတော့ဒီလိုပြောလိုက်တော့မှားသွားတာပေါ့နော်မြတ်စွာဘုရားကအဲ့ဒါကိုကောင်းကောင်းမြင်တယ်မြင်ပြီးတဲ့ခါကျတော့သူလုတ်ပြီးတော့နေတဲ့ကံနေရှေကလုတ်တဲ့ကံသူလောလောဆယ်လုံနေတဲ့ကံနောက်မှလုတ်တဲ့ကံ ဒီကံနေဒီကံနေကြောင့်အကျိုးပေးတယ်အကျိုးပေးတယ်ဆိုတော့မြတ်စွာဘုရားကောင်းကောင်းမြင်တယ်ဒီမျက်မှောက်ဘဝမှာပြုလုပ်တယ်ခုနကအကုသိုလ်ဒုစရိုက်ကတော့တဲတဲ့ရေတုံတော့အလကားတော့ဖြစ်သွားမှာမဟုတ်ဘူးမျက်မှောက်ဘဝမှာအကျိုးပေးခြင်းပေးမယ်ဒုတိယဘဝမှာအကျိုးပေးခြင်းပေးမယ်တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းတယ်ပဲအကျိုးပေးခြင်းပေးမယ်ပေါ့နော်နောက်တစ်ခုနံပါတ်3နံပါတ်3ပုဂ္ဂိ
အဲ့ဒါကိုဒိဗ္ဗစကုပိညာရတဲ့ပုဂ္ဂိုလ်ကယခုနကမြင်နေဟာကုသိုလ်ဒုစရိုက်တွေပြုကျင်တဲ့ပုဂ္ဂိုလ်တွေအလုံးအကုန်လုံးနတ်ပြည်သူကတိကြီးပဲရောက်ရတယ်ဆိုပြီးတော့ဒီလိုပြောတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းမြတ်စွာဘုရားကမိန့်ကြားတယ်သူမြင်တဲ့ကံရဲ့သူမြင်တဲ့ကုသိုလ်လုပ်ငန်းရဲ့ရှေ့မှာလုပ်ခဲ့တဲ့ကုသိုလ်ကံနောက်မှာလုပ်ခဲ့တဲ့ကုသိုလ်ကံတို့မ
ီသူကတိရောက်ရတယ်ဒီလိုလည်းပဲမြတ်စွာဘုရားမြင်တယ်ဒီမြတ်မဘုရားမှာလှုပ်ပြီးတော့ထားတယ်သူစရိုက်ဆယ်ပါအဲ့ဒါတွေဟာမြတ်မဘုရားမှာအကျိုးပေးခြင်းလည်းပဲပေးမယ်ဒုတိယဘုရားမှာအကျိုးပေးခြင်းလည်းပဲပေးမယ်တတိယဘုရားကနေနိဗ္ဗာန်မရမချင်းလည်းပဲအကျိုးပေးခြင်းလည်းပဲပေးမှာပဲဆိုပြီးတော့ဒီလိုလည်းပဲသိတယ်ယခေါနာကပုံကိုယ်တွေတိထားတဲ့ဥစဉ်တော်မြတ်စွာဘုရားကပို့ပြီးတော့တိတယ်အဲ့ဒါကိုပြောတာမဟာကမ္မဝိပင်ကညာဆိုနော်နောက်ဆုံးတယောက်ကုသိုလ်သူစရိုက်တွေပြုကျင့်ပြီးတော့ထားတယ်သို့တော်လည်းပဲကွယ်လွန်သည့်ရဲ့နောက်ဘယ်ရောက်အဘယ်ဒုက္ခတိရောက်တယ်အဲ့ဒါကိုကောင်းကောင်းကြီးအကြောင်းကိုမသိတဲ့ခါကျတော့ယခေါနာကယသိကအာငါကကိုယ်တိုင်မြင်တာကုသိုလ်သူစရိုက်တွေလုံနေပြီမဲ့အပေဒုက္ခတိရောက်တယ်ဒါကြောင့်မို့ကုသိုလ်သူစရိုက်လုံလေလုံရမရောက်ဘူးဆိုပြီးတော့အယူတွေမှားပြီးတော့ကုန်တယ်မြတ်စွာဘုရားကအပေဒုက္ခတိရောက်ရခြင်းအကြောင်းကောင်းကောင်းသိတယ်သူလောလောဆယ်လုံပြီးတော့နေတဲ့ကုသိုလ်ကံစရာလွယ်လဲနားလဲတယ်အ
အဲ့ဒီကံရဲ့အရင်လောက်ခဲ့တဲ့ကံအဲ့ဒီနောက်မှာလောက်ခဲ့တဲ့ကံကွယ်လွန်ငါနိမှာစောက်တည်တယ်မိစ္ဆာဒိဋ္ဌိနော်အဲ့ဒီကံအဲ့ဒီကံနေကြောင့်ဒီလိုရောက်လာတယ်ဆိုတာအမြတ်စွာဘုရားကွယ်ကွယ်ပြားပြားခွက်ခွက်ချာချာတည်တယ်ဒီမျက်မှောက်ဘဝမှာလောက်ထားတဲ့ကံတွေဟာဆိုလို့ရှိရင်လည်းပဲဒိဋ္ဌဓမ္မဝေရဏိယအနေနဲ့ဥပပိစ္စဝေရဏိယအနေနဲ့အပ္ပရာပရိယဝေရဏိယအနေနဲ့
ပြီးတော့ဒီလိုပဲဆိုတော့ကိုမြင်တာကိုပဲဆွဆွမြဲမြဲကြီးပြောပြီးတော့နေကြသလိုနော်ပေါ့ပင်ဘလိုပါတော့ဆိုပြီးတော့ကိုမြင်တာကိုပဲဆွဆွမြဲမြဲကြီးပြောပြီးတော့နေကြသလိုကိုကလည်းပဲတကယ်မြင်ထားတာဆိုတော့နော်ချေကံပြီးတော့ညင်ကြတယ်ငါကိုယ်တိုင်မြင်ထားတာ ကိုယ်ကလည်းပဲတကယ်မြင်ထားတာဆိုတော့နော်ခြေကံပြီးတော့ညင်ကြတယ်ငါကကိုယ်တိုင်မြင်ထားတာဆိုတော့ပြီးတော့ခြေကံပြီးတော့ညင်ကြတယ်ရှော့လည်းပဲမလျှော့နိုင်ဘူးဒီလိုဖြစ်နေကြတယ်အဲ့တော့မြတ်စွာဘုရားကနောက်ဆုံးအနေနဲ့တော့မိန်ကြတယ်ဣတိခောအာနန္ဒအဋ္ဌိကမ္မံအဘဗံအဘဗာကာတံအဘဗဗာဘာတံအဋ္ဌိကမ္မံအဘဗံဘဗာဘာတံအဋ္ဌိကမ္မံဘဗင်စေဝဘဗာဘာတင်္စ အဋ္ဌိကမ္မအပပံအဋ္ဌိကမ္မံပပံပပတံအာနန္ဒတဲ့ခုပြောတဲ့အတိုင်ကံနေဆိုတာကခွဲခြားပြီးတော့ပြောမယ်ဆိုရင်၄မျိုးရှိတယ်တဲ့ဘယ်နှမျိုးလဲတော့၄မျိုးစာလို့ပြောမယ်ဆိုလို့ချင်းတော့အပပအပပပါတာပေါ့နော်မလုတ်တင်မှုဆိုပြီးတော့လည်းပဲထင်ရတဲ့ကံမျိုးဒါတော့ပထမပုဂ္ဂိုလ်မျိုးကိုရည်ဝဲတာပေါ့နော် မလုတ်တင်မှုလို့လည်းပဲထင်ရတဲ့ကံမျိုးပထမပုဂ္ဂိုလ်ကအကုသိုလ်ဒုစရိုက်လွန်ကျူးတယ်လွန်ကျူးပြီးတော့ဘယ်လဲပဲရောက်တော့အဘယ်ဒုက္ခတိရောက်တာဆိုတော့အနေထားအပြင်ပြောမယ်ဆိုရင်မလုတ်တင်မှုလို့လည်းပဲထင်ရတဲ့ကံမျိုးနောက်နံပါတ်နှစ်ကြတော့အဘဗံဘဗာကတံမလုတ်တင်မှုဒါပေမဲ့လုတ်တင်တယ်ဆိုပြီးတော့ထင်နေရတဲ့ကံမျိုး နံပါတ်နှစ်ပုဂ္ဂိုလ်ကဥစဉ်တို့တရားဓမ္မများကြည့်လေသူကလှုပ်တာကအကုသိုလ်ဒုစရိုက်တွေလှုပ်တာသို့တော်လည်းပဲကွယ်လွန်သိရဲ့နောက်မှာဘယ်ရောက်နာပြီရောက်ပြီးတော့နေတာအဲ့ဒါကိုကြည့်ပြီးတဲ့ခါတော့အကုသိုလ်တွေလှုပ်တဲ့နေဆိုပြီးတော့ထင်နေကြရတာဒီလိုကံမျိုးပေါ့နော်နောက်တစ်ခုကျတော့ဘဘဘဘဘတာနော်အဲ့တော့လှုပ်လည်းပဲလှုပ်တဲ့နေလှုပ်ထိုက်တယ်ဆိုပြီးတော့လည်းပဲယူဆရတဲ့ကံမျို
တယ်နော်ဘေးရပုံကအမြင်နေနဲ့ပြောမယ်ဆိုရင်ဩကုသိုလ်သူစရိုက်တွေလှုပ်တယ်နဲ့ပြီးသူကတိရောက်တယ်ဟာလှုပ်လဲပဲလှုပ်တဲ့နဲ့လှုပ်ထိုက်တယ်ဆိုပြီးတော့လည်းယူဆရတယ်ပေါ့နော်နောက်တစ်ခုကျတော့ဘတ်ပံအပပပါတာနော်လှုပ်တဲ့နဲ့သို့တော်လည်းပဲမလှုပ်ထိုက်ဘူးဆိုပြီးတော့ထင်ရတဲ့ကံမျိုးတဲ့ကုသိုလ်သူစရိုက်တွေတော့လှုပ်ထားတယ်သို့တော်လည်းပဲခုနကနံပါတ်၄ပုံကိုပဲရောက်နေအပေဒုက္ခတိရောက်နေတော့မသိတဲ့ပုံကိုယ်တွေဟာဒါမလှုပ်ထိုက်ဘူးဆိုပြီးတော့ဒီလိုအောင်မေရတဲ့ကံတဲ့ကံဘယ်နှမျိုးတဲ့တော့၄မျိုးနော်မလှုပ်သင်ဘူးမလှုပ်သင်ဘူးဆိုပြီးတော့လည်းပဲယူဆရအဲ့တော့မလှုပ်သင်ဘူးလှုပ်သင်တယ်ဆိုပြီးတော့ယူဆရနောက်တစ်ခုကျတော့လှုပ်သင်တယ်လှုပ်သင်တယ်ဆိုပြီးတော့လည်းပဲယူဆရနောက်တစ်ခုကလှုပ်သင်တယ်မလှုပ်သင်ဘူးဆိုပြီးတော့ယူဆရတယ်ဆိုပြီးတော့ဒီလိုအတိတ်ပဲဖွင့်ပြတယ်။ဟော။နောက်အဲ့ဒါကိုပဲဒီတဲ့ခက်ခဲတဲ့နဲ့နဲတဲ့အတိတ်ပဲနဲ့ဖွင့်ပြတာရှိသေးတယ်။အပပအပပကာတအပပပါတဘလိုကံတော့ဆိုလို့ရှိရင်အပပဆိုတာကမိမိရဲ့ကောင်းကျိုးမဖြစ်စေနိုင်တဲ့အကုသိုလ်ကံကိုအပပလို့ခေါ်တယ်။နော်။အပပဆိုတာမိမိရဲ့ကောင်းကျိုးကိုမဖြစ်စေနိုင်တဲ့ဘာကံတော့အကုသိုလ်ကံကိုခေါ်တယ်။အဲ့ဒီအကုသိုလ်ကံဒီပင်တဲ့အခြားအကုသိုလ်ကံတွေကိုလွှမ်းမိုးပြီးတော့သူကအကျိုးပေးတတ်တယ်။ကံဆိုတာကတရားဓမ္မများအာကြီးတဲ့ကံရဲ့အာသေးတဲ့ကံရဲ့ဆိုတာလည်းပဲရှိသေးတယ်နော်။စာတန်ပေတန်နဲ့ပြောမယ်ဆိုရင်ဒုဗလကံရဲ့ဘလဝကံရဲ့ဘယ်နှမျိုးရှိတော့နှစ်မျိုးရှိတယ်။အာကြီးတဲ့ကံရဲ့အာသေးတဲ့ကံရဲ့နဗန်းသမားနှစ်ယောက်တရားဓမ္မများနဗန်းလုံးရမယ်ဆိုရင်ဘယ်သူကပို့နိုင်မလဲ။
อาจีเดปกุกะปูไหนมาปอฮู้ดอมล่ะเดมาแล้วเวอากุโตกันอากุโตกันเนี่ยอตูรูเว้เนาะอาเตเดอากุโตกันนี่ก็หล่นหมู่พี่รออาจีเดอากุโตกันก็อไนอยู่พี่รออโจเปเดอะห่าမျိုးก็ပြောတာอาปัปปะอัปปะปาตาเนาะโซจาบาซุอุซินโนตะการะมาเมียนาเลอองตะคุပြောอ่ะมั้ยซะยินลูเตี่ยวอากุโตดุสไลติเลุถา အဲ့ဒီအာကုသိုလ်ဒုစရိုက်တွေလှုပ်ထားတယ်ပုံကိုတရားပင်စာနန္တရိယကံကိုလွန်ကျူးတယ်နော်အဲ့ဒီလိုဆိုလို့ရှိရင်ပင်စာနန္တရိယကံတွေကပို့ပြီးတော့အာကောင်းတဲ့အတွက်ယခေါနာကတာမင်ညာအာကုသိုလ်ကံတွေကိုပင်စာနန္တရိယကံတွေကလွှမ်းမိုးပြီးတော့သူတို့ကအရှင်ကျိုးပေးတယ်အဲ့ဒါမျိုးကိုပြောတာနော်အပပအပပပါတာဆိုအပပအပပကာတာမလုတ်ထိုက်မလုတ်ထိုက်တဲ့အာကုသိုလ်ကံအာကုသိုလ်ကံ အကုသိုလ်ကံအဲ့ဒီအကုသိုလ်ကံဒီပင်အခြားအာသေးသောအကုသိုလ်ကံတွေကိုလွှမ်းမိုးပြီးတော့အကျိုးပေးတတ်တယ်နောက်တစ်ခုကျတော့အပပဘာပါပါတာအကုသိုလ်ကံတော့အကုသိုလ်ကံအဲ့ဒီအကုသိုလ်ကံကကုသိုလ်ကံတွေကိုလွှမ်းမိုးသွားပြီးတော့အကျိုးပေးတယ်နော် ကုသိုလ်တော့ရှိတော့ရှိတယ်သို့တော်လည်းပဲအဲ့ဒီအကုသိုလ်ကပူအားကောင်းနေတော့ကုသိုလ်ကအကျိုးပေးခွင့်မသားတာဒါမျိုးလည်းပဲမရှိတာဘူးလားရှိတတ်တာပေါ့နော်ပင်စာနန္တရိယကံနဲ့လွန်ကျူးပြီးတော့ထားတဲ့အစာတသက်တို့နော်ရှင်မာကသဗ္ဗကိုရောမြတ်ကြီးနဲ့တိုင်ပင်ပြီးတော့ဟောကုသိုလ်တွေအများကြီးလုပ်တာပဲသို့တော်လည်းပဲကုသိုလ်တွေအကျိုးပေးခွင့်ရလားမရဘူးနော်အဲ့ဒါမျိုးကိုပြောတာအပပမလုတ်ထိုက်ဘူးအ
ပပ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 
gong chok te. Ida ma wo sa baga wa adak man no. Ayatama anando baga wa do pati dan pi nandi. Miya swa piya ga di lo kan ni ye a chao ngu kwe cha pi ro ho cha pi ro piya la ro mu re. Ehi lo kwe cha piya la ro mu re akha ma a shen ananda ga a londi ya wan miya wan na ne. Tadu ko pi ro re kong chi pi wa re so pi ro. Deya ni gong. Chow ta ba re da jang mo u zin ro da ga ra ma miya mi mi ro ni ne so lo shen a ko zi ya a se ka ro ku do kong mu be. Agudo makang muri ha solution no no aju be kwen matalu aju ma be jin ne jin ne me de chen jin jaya no tu ga ro aju ga ro makang ju go be thau lo pi ro be ma kudo kang muri ja da kha ja ro aju be jin ma tan lo da ma be jin ma be me eh tu ro ga aju be me so yin no kang ju be thau lo ma so pi ro ti lo ti pi ro agudo tu sarai di go shang kudo tu sarai di go chu sa a thau nai nya ba se kong ta ti Dhammo dhadam paitava esa vitantavan dhammohadam Azaramaranti divaho neva anayantu tadavo Esa tathong tonya shisa dhakuya dhutaya piyadu labhijo seya nityajam Mingala kakala tamaya nai Piyadu labhijo satya nityajam Mingala kakala tamaya nai Dhammo dhadam lobha dhola moha sita kimyao chi ee กันเตยามิอาโกคว่แฉ่งวิบัญจินี่ลุอมิยะเตยาเยเสโกเปตวะวันนาชวยมะตอกจายานาจายากงน้อจอกวีตันตะวันปุสสะญะนอกิเลสอะสัยอะตะอุตะมะติตัมมวะตันตะมุหะตุเป็งจาบะตวยเยมะตินตะเกตอกินสินลุญเปี่ยวเปมะยออองเปเปี่ยวอะปาสีตะรีอาสารามะรันโอจิงเลกวานาจิงเลกินเตจิงเลชินทะอะโลติติบาวงกิเลสตาหุอะโพกะเตเอญญิยาเสปิเปทะอะโล นิพพานังนิพพานโลกอิมิโรโตตาตะโวเตยาจิกินสิกกองวิญญาตุรสินปยิตตอะมยาโตติยันตุปารมีสิ้นสิ้นมิ่นแท้มิ่นล้วยมะลิ้นปงเตไสยอกตอมุไนญะวาสีกงตะติ
Lila Gong, Tamari Gong, Dinya Gong, Donet, Bezo, Nomu, Dosia.